အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကစီစဉ်တဲ့ Case Study The Hungarian Complex Instruction Program CIP သင်ခန်းစာယူနိုင်မည်ဖြစ်ရဟန်ဂေရီနိုင်ငံ၏ဗတ်ပေါင်းဆောင်စဉ်းစားထားသောသင်ကြားရေးအစီအစဉ်ဝက်ဘီနာကနေနှွေးထွေးစွာကြိုဆိုပါတယ်ယခုဝက်ဘီနာမှာဟောပြောပို့ချပေးမယ့်သူကတော့နိုင်ငံတကာပညာရေးပညာရှင်တစ်ဦးဖြစ်ပြီးပို့ချမယ့်ပုံစံကတော့ဆရာရဲ့ကြိုတင်မှတ်တမ်းယူရိုက်ကူးထားတဲ့ဗီဒီယိုကိုအများပြည်သူနားလည်လွယ်စေဖို့အတွက်အင်္ဂလိပ်ဘာသာစကားတစ်လှည့်မြန်မာဘာသာပြန်တစ်လှည့်ဖြင့်တင်ဆက်သွားမှာဖြစ်ပါတယ်ဆွေးနွေးပို့ချချက်အပြီးမှာအမေးဖြေအစီအစဉ်လည်းရှိတဲ့အတွက်မိမိတို့သိလိုတာကိုလွတ်လပ်စွာမေးမြန်းနိုင်မှာဖြစ်ပါတယ်ယခုဝက်ဘီနာမှာမေးမြန်းမယ့်သက်ဆိုင်ရာမေးခွန်းများအတွက်အဖြေကိုလာမယ့်အပတ်မှာအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနရဲ့တရားဝင် Facebook စာမျက်နှာ Ministry of Education National Unity Government of Myanmar မှာပြန်လည်ဖြည့်ကြားပေးသွားမှာဖြစ်ပါတယ်အထူးသတိပေးလိုတဲ့အချက်အနေနဲ့ယခုဝက်ဘီနာကိုအကြံပြုပေးနိုင်မှုအတွက် Meeting Chat Box မှာ Google Form link ကိုပို့ပေးထားမှာဖြစ်ပါတယ် Google Form ဖြည့်သွင်းတဲ့အခါမိမိတို့ရဲ့အမည်မှန်ကိုအသုံးပြုဖြည့်သွင်းပေးဖို့ပန်ကြားလိုပါတယ် Form ဖြည့်သွင်းထားတဲ့ email လိပ်စာများကိုသာ Certificate of Attendance ပို့ပေးမှာဖြစ်တဲ့အတွက်တက်ရောက်သူများအနေနဲ့ Google Form ကိုမပြတ်မကွက်ဖြည့်သွင်းပေးဖို့ပန်ကြားလိုပါတယ်ဒါဆိုရင် webinar ကိုစလိုက်ကြရအောင်ပါ So this will be the fourth of our series of workshops. As you remember, at the first occasion we were discussing 21st century skills and those teacher competencies that are needed to develop 21st century skills. ကဲဆရာဆရာမတို့အားလုံးကျွန်တော်တို့ဒီ workshop လေးကိုစတင်လိုက်ပါမယ်ဒီဟာဆိုလို့ရှိရင်တော့ကျွန်တော်တို့ကျင်းပပြုလုပ်ခဲ့တဲ့ workshop series ရဲ့နောက်ဆုံးအပိုင်းပဲဖြစ်ပါတယ်တက်ရောက်လာတဲ့ဆရာဆရာမတွေအားလုံးမမိကြအောင်မယ်လို့ထင်ပါတယ်ကျွန်တော်တို့ဒီပထမဆုံး workshop မှာဆိုလို့ရှိရင်တော့21ရာစုကျွမ်းကျင်မှုတွေနဲ့ဆရာဆရာမမှာရှိသင့်ရှိထိုက်တဲ့အရေးအသွေးတွေအကြောင်းကိုကျွန်တော်တို့ဆွေးနွေးခဲ့တာဖြစ်ပါတယ် At the second occasion still in December we were talking about how those teacher competencies that are needed to develop 21st century skills can be developed. So we were discussing teacher learning. ဒုတိယအကြိမ်မြောက်workshop မှာဆိုလို့ရှိရင်အခမ်းအနားမှာဆိုလို့ရှိရင်เนาะကျွန်တော်တို့ကဒီ21ရာစုကျွမ်းကျင်မှုတွေကိုပြုစုတိုးထောင်မှုအတွက်ဆရာဆရာမတွေမှာဘယ်လိုမျိုးအရေးအသွေးတွေလိုအပ်တယ်လဲအဲ့ဒီလိုအပ်တဲ့ဆရာဆရာမတွေရဲ့အရေးအသွေးကိုဘယ်လိုပြုစုတိုးထောင်မလဲဆိုတာကိုကျွန်တော်တို့ဆွေးနွေးခဲ့ကြတာဖြစ်ပါတယ်ဒီ workshop ကိုလည်းပဲဒီဇင်ဘာလအတွင်းလုံးကကျွန်တော်တို့ပြုလုပ်ခဲ့တာဖြစ်ပါတယ် At the last workshop which was 1 month ago we were discussing how school-university cooperation can enhance teacher learning. ကဲနောက်တစ်ခုဖြစ်တဲ့ဒီတတိယအကြိမ်မြောက် workshop မှာဆိုလို့ရှိရင်เนาะဒီလွန်ခဲ့တဲ့တလတုန်းကဖြစ်ကျွန်တော်တို့ကျင်းပပြုလုပ်ခဲ့တဲ့ဒီဆွေးနွေးမှုမှာဆိုလို့ရှိရင်เนาะကျွန်တော်တို့ဟာဒီကျောင်းစာသင်ကျောင်းတွေနဲ့တက္ကသိုလ်တွေဟာပူးပေါင်းဆောင်ရွက်ခြင်းအပြင်ဆရာဆရာမတွေရဲ့ဒီဖွံ့ဖြိုးတိုးတက်မှုကိုဆရာဆရာမတွေရဲ့ဆရာအတတ်ပညာဖွံ့ဖြိုးတိုးတက်မှုကိုဘယ်လိုမျိုးမြင့်တင်နိုင်မလဲဆိုတာကိုဆွေးနွေးခဲ့ကြတာဖြစ်ပါတယ် During the 1 month after the last workshop we organized an additional
small meeting, a small workshop with about 10 participants, English-speaking participants from Myanmar, where I was giving responses to those questions that you raised in your small group discussions after the last workshop. ဒီနောက်ဆုံးတတိယအကြိမ်မြောက် workshop ပြီးတဲ့အခါမှာဆိုလို့ရှိရင်เนาะကျွန်တော်တို့ဟာ workshop အသေးလေးတစ်ခုကိုဆွေးနွေးပွဲအသေးလေးတစ်ခုကိုကျင်းပပြုလုပ်ခဲ့ပါတယ်ဒီဟာကိုလည်းပဲကျွန်တော်တို့လွန်ခဲ့တဲ့လအတွင်းကပဲကျွန်တော်ပြုလုပ်ခဲ့တာဖြစ်ပါတယ်ဒီ workshop မှာဆိုလို့ရှိရင်เนาะကျွန်တော်တို့ဒီပေါ့เนาะအင်္ဂလိပ်စကားပြောတဲ့မြန်မာနိုင်ငံကဆရာဆရာမ10ဦးပါဝင်ခဲ့ပါတယ်သူတို့တွေနဲ့အတူတူကျွန်တော်တို့ဟာဒီ workshop တစ်လျှောက်မှာပေါ့เนาะဒီတက်ရောက်ခဲ့တဲ့ဆရာဆရာမတွေမေးမြန်းခဲ့တဲ့မေးခွန်းတွေအကြောင်းကိုကျွန်တော်တို့အပြန်အလှန်ပေါ့เนาะဒီပြန်လည်ပြီးတော့ဆွေးနွေးဖြေကြားပေးတဲ့အစီအစဉ်လေးပဲဖြစ်ပါတယ် So this small unplanned additional workshop was also recorded, which means that it can be shared with you, and there you can see what kind of answers were given to your questions related the impact of school-university cooperation. ဒီ workshop အသေးလေးကိုပေါ့နော်ကျွန်တော်တို့ချိုတင်မစီစဉ်ထားဘဲနဲ့ပြုလုပ်ခဲ့တာဖြစ်ပါတယ်ဒီ workshop လေးကိုလည်းပဲကျွန်တော်တို့ဟာဒီ recorded လုပ်ထားတာဖြစ်တဲ့အတွက်ဒီတက်ရောက်လာတဲ့ဆရာဆရာမတွေအနေနဲ့ဒီဟာကိုပြန်လည်ပြီးတော့ကြည့်ရှုလို့ရမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကျောင်းစာသင်ကျောင်းအနေနဲ့တက္ကသိုလ်တွေပူးပေါင်းဆောင်ရွက်ခြင်းအပြင်ရရှိလာမဲ့ဆရာဆရာမတွေရဲ့အတတ်ပညာဆိုင်ရာဖွံ့ဖြိုးတိုးတက်မှုနဲ့ပတ်သက်တဲ့မိကွန်းတွေအကြောင်းကိုလည်းပဲကျွန်တော်တို့ဆွေးနွေးထားတာရှိပါတယ် And today I would like to devote the whole time to discuss a specific case, a case study, which I think can illustrate well everything that we have been talking about so far. ဒီကနေ့နောက်ဆုံးဆွေးနွေးမှုမှာဆိုလို့ရှိရင်เนาะဆရာကြီးအနေနဲ့ဒီဖြစ်ရအခြေပြုလေ့လာမှုတစ်ခုအကြောင်းကိုဒီအချိန်သုံးပြီးတော့ဗောနော်တင်ပြဆွေးနွေးခြင်းပါတယ်ဒီဟာဆိုလို့ရှိရင်เนาะကျွန်တော်တို့ဒီဆွေးနွေးခဲ့တဲ့ workshop တွေအားလုံးကိုပြန်လည်ပြီးတော့ဗောနော်ညီကုန်းချုပ်ပေးနိုင်မယ်ပြန်လည်ပြီးတော့ခြုံငုံပြီးတော့သုံးသပ်နိုင်မယ်အကြောင်းအရာတစ်ခုဖြစ်ပါတယ် So I shall use the example of one specific Hungarian school which can be found in the northeastern part of the country to illustrate how the teacher competence ecosystem that we were discussing earlier works in real practice. ဒီကနေ့မှာဆိုလို့ရှိရင်เนาะဆရာကြီးဟာ Hungary နိုင်ငံရဲ့အရှေ့မြောက်ဘက်မှာရှိတဲ့စာသင်ကျောင်းတစ်ကျောင်းရဲ့ဖြစ်ရအကြောင်းကိုသူကရှင်းပြဆွေးနွေးမှာဖြစ်ပါတယ်ဒီစာသင်ကျောင်းမှာရှိတဲ့နမူနာကိုကျွန်တော်တို့ကြည်ချင်းအားဖြင့်လွန်ခဲ့တဲ့ workshop တွေမှာတော့ကျွန်တော်တို့ဆွေးနွေးခဲ့တဲ့ဆရာဆရာမတွေရဲ့ကျွမ်းကျင်မှုဂေဟာစနစ်ဆိုတာကိုဘယ်လိုမျိုးလဲအဲ့ဒါကတကယ်လက်တွေ့ဘဝမှာဘယ်လိုမျိုးရှိတယ်လဲဆိုတာမျိုးကိုကျွန်တော်တို့ဆွေးနွေးကြမှာဖြစ်ပါတယ် So let me start with a quotation from a Hungarian newspaper, an article which was published a couple of years ago about this school. The journalist wrote the following. ဒီ workshop ကိုပေါ့နော်ဒီသတင်းစာမှာပါဝင်တဲ့ဒီအကြောင်းကိုဖော်ပြထားတဲ့ဒီစာတမ်းလေးအကြောင်းအရာနဲ့စတင်ဝင်ပြပါဒီသတင်းစာကဆိုလို့ရှိရင်တော့ဒီ Hungary နိုင်ငံရဲ့အရှေ့မြောက်ဘက်မှာရှိတဲ့စာသင်ကျောင်းတစ်ကျောင်းကိုအောက်ပါအတိုင်းဖော်ပြထားတာဖြစ်ပါတယ် There is a school in a small village in Hungary where children love to go. They are not taken there in cars by their father. They sometimes get there from unheated rooms, hungry, walking for miles, but they go happily because they are not put in the backbench. People do not turn away from them in the hallway. They are not told, my son, you better not to get into this because this exceeds your abilities.
Hungarian နိုင်ငံရဲ့ရွာတသေးလေးတစ်ခုမှာဆိုလို့ရှိရင်ကျောင်းတစ်ကျောင်းရှိပါတယ်အဲ့ဒီကျောင်းကိုကလေးတွေကသွားရမှာအရန်ကိုပျော်ကြပါတယ်သူတို့အရန်ကိုလည်းသွားချင်ကြပါတယ်ဒါဘာကြောင့်လဲဆိုလို့ရှိရင်သူတို့ရဲ့အဖေတွေကသူတို့ကိုကားတွေနဲ့အဲ့ဒီစာသင်ကျောင်းစီကိုအကျိုးအပူလုပ်ပြီးလို့မဟုတ်ပါဘူးဒီကျောင်းမှာဆိုလို့ရှိရင်တော့တစ်ခါတလေမှာအပူမပေးရတဲ့စာသင်ခန်းတွေလည်းရှိကြလိမ့်မယ်ပြီးတဲ့အခါမှာဆိုရင်သူတို့တွေကလည်းပဲစာလောင်နေတာမျိုးဖြစ်လိမ့်မယ်ပြီးတော့ကျောင်းကိုရောက်ဖို့အတွက်လည်းပဲမိုင်ပေါင်းများစွာလမ်းလျှောက်ရတာမျိုးဖြစ်တတ်ပါတယ်ဒါပေမဲ့လို့သူတို့ဟာဒီကျောင်းကိုပျော်ရွှင်စွာနဲ့ပဲသွားနေကြပါတယ်ဘာကြောင့်လဲဆိုလို့ရှိရင်အဲ့ဒီကျောင်းမှာသူတို့ကိုစာသင်ခန်းရဲ့နောက်ဆုံးတန်းမှာမထားလို့ပါပြီးတဲ့အခါကျလို့ရှိရင်စာသင်ခန်းကလျှောက်လန်းနေမှာဆိုလို့ရှိရင်လည်းသူတို့ကိုတွေ့လို့ရှိရင်ကျောင်းသားတွေကိုတွေ့လို့ရှိရင်ရှောင်မသွားတတ်လို့ပါပြီးတဲ့အခါကျတော့သူတို့ကိုသားလေးပေါ့နော်ဒီဟာကိုတော့မင်းမလုပ်သင့်ဘာကြောင့်လဲဆိုတော့ဒါကမင်းလုံနိုင်တာထက်ကြော်လွန်နေလို့ဆိုပြီးတော့ပြောမဲ့လူတွေမရှိလို့ပဲဖြစ်ပါတယ် The title of this article was I Met Happy Teachers, and I can confirm that everything written in this article is based on reality. I spent much time in this school. Once I was doing a case study and I was there during a whole week, and I have frequent conversations with the principal of the school. So what I am going to present about this school is based on my own personal experiences. ဒီစောင်းပါလေးရဲ့ကောင်းစဉ်ကတော့ငါဟာပျော်ရွှင်စရာကောင်းတဲ့ဆရာမတွေနဲ့တွေ့ခဲ့တယ်ဆိုတော့စောင်းပါလေးပဲဖြစ်ပါတယ်ဒီစောင်းပါထဲမှာပါတဲ့အချက်လက်တွေဟာဆိုလို့ရှိရင်မှန်ကန်တယ်ဆိုတဲ့အကြောင်းကိုဆရာကြီးကအတည်ပြုနိုင်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဆရာကြီးကအဲ့ဒီအကြောင်းကိုအချိန်ပေါင်းများစွာမကြာခဏဆိုသလိုတွားရောက်လဲပြခဲ့သလိုဒီဖြစ်ရအခြေပြုသူတေသနာလေ့လာမှုတရက်ကိုလည်းပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီအကြောင်းမှာရှိတဲ့ဆရာဆရာမတွေနဲ့လည်းစကားဝိုင်းပေါင်းများစွာပေါ့နော်စကားပြောခဲ့ချပြီးတဲ့အခါကျတော့ဒီအချက်လက်တွေဟာဒီအခု workshop မှာဆွေးနွေးမယ့်အချက်လက်တွေဟာဆိုလို့ရှိရင်ဆရာကြီးရဲ့အတွေ့အကြုံနဲ့မှတ်ကန်တဲ့အချက်လက်တွေပေါ်မှာအခြေခံထားတယ်ဆိုတာကိုထပ်လောင်းပြီးတော့အတည်ပြုပါတယ် By the way, some of our doctoral students from Myanmar also had the opportunity to visit the school, so they can also give you direct reporting on what they saw there. ဒါအပြင်ဒီမြန်မာနိုင်ငံကနေပြီးတော့ပါရဂူချမ်းပြုဖို့လာရောက်ကြတဲ့ကျောင်းသူကျောင်းသားတွေအားဆိုလို့ရှိဒီပါရဂူချမ်းပြုသူတွေအားဆိုလို့ရှိရင်လည်းပဲဒီစာသင်ကျောင်းကိုတွားရောက်လေ့လာခွင့်ရရှိခဲ့ကြပါတယ်ဒါကြောင့်မလို့သူတို့အနေနဲ့လည်းပဲသူတို့တကယ်တမ်းဘလို့ကြုံတွေ့ခဲ့လဲဆိုတာကိုဒီတကယ်ကိုပဲတိုက်ရိုက်ကိုပြန်လည်ပြီးတော့ပြန်လည်တင်ပြဆွေးနွေးနိုင်မှာဖြစ်ပါတယ် So let me start summarizing briefly the story of the emergence of this extraordinary institution. ဒီပုံမှန်မဟုတ်နေတဲ့တမှုထူးခြားနေတဲ့စာသင်ကျောင်းလေးရဲ့အကြောင်းကိုဒီအကြံပြအဖြစ်ဖော်ပြခွင့်ပြုပါ About 20 years ago, this school was in trouble. The proportion of poor, disadvantaged children coming typically from the so-called Roma or Gypsy minority was increasing, and the school was in a kind of searching mode. They understood that they cannot continue to work as they used to work before, so they wanted to find out how they should cope with this new situation. လွန်ခဲ့တဲ့နှစ်20တုန်းကဆိုလို့ရှိရင်တော့ဒီကျောင်းဟာအခက်အခဲဒုက္ခမျိုးစုံနဲ့ကြုံတွေ့နေရတာဖြစ်ပါတယ်ဒီကျောင်းမှာဆိုလို့ရှိရင်တော့ဆင်းရဲပြီးတော့ gypsy လို့ခေါ်တဲ့ကျောင်းသူကျောင်းသားအရေးအတွက်ဟာအစဉ်တိုးပွားလျက်ရှိပါတယ်ဒါကြောင့်မလို့ဆရာဆရာမတွေအနေနဲ့ဒီအခြေအနေကိုဖျက်ချော်ဖို့အတွက်သူတို့ပုံမှန်ပြုလုပ်နေကြအတိုင်းသင်ကြားရေးပုံစံတွေကိုသူတို့ပြုလုပ်နိုင်တော့မှာမဟုတ်ကြဘူးဆိုတာကိုသူတို့နားလည်လာကြပါတယ်ဒါကြောင့်မလို့သူတို့ဟာဒီကျောင်းသူတိုးပွားလာတဲ့ကျောင်းသူကျောင်းသားတွေနဲ့အကိုက်ညီမဲ့စာသင်နည်းလမ်းတစ်ခုကိုသူတို့ဟာရှာဖွေဖို့အတွက်ဆုံးဖြတ်ခဲ့ကြပါတယ် So this search mode meant that the principal sent her teachers to different
training programs, continuous professional development programs. And at one of those programs, a smaller team, a smaller group of teachers, they heard about the so-called complex instructional program. We call it CIP. ကျောင်းဒီကျောင်းရဲ့ကျောင်းဆရာကြီးอ่ะဆိုကျောင်းဆရာမကြီးอ่ะဆိုလို့ရှိရင်သူတို့ကျောင်းရဲ့ဒီပေါ့နော်စာသင်သင်ကြားရေးနီလန်းအသစ်ကိုစူးစမ်းရှာဖွေတဲ့နီလန်းအခြေအနေမှာကျောင်းကရှိနေတဲ့အချိန်မှာဆိုလို့ရှိရင်ဒီကျောင်းကကျောင်းဆရာမကြီးอ่ะဆိုရင်ဒီကျောင်းကရှိတဲ့ဆရာဆရာမတွေကိုဒီဆရာအတတ်ပညာစဉ်ဆက်မပြတ်ဆရာအတတ်ပညာဖွံ့ဖြိုးရေးအစီအစဉ်တွေကိုဆေလွတ်ပြီးတော့သင်ကြားစီပါတယ်အဲဒီနေရာမှာဒီဆေလွတ်လိုက်တဲ့အဖွဲ့တွေကနေပြီးတော့အုပ်စုငယ်တစ်ခုပါဆိုလို့ရှိရင်เนาะဒီကနေ့မှာကျွန်တော်တို့ဆွေးနွေးမဲ့complex instruction program ဗပောင်းစုံစဉ်းစားထားသောပညာရေးအစီအစဉ်ဆိုတဲ့အစီအစဉ်ကိုသူတို့ဟာသင်ကြားဝင်ရခဲ့ကြပါတယ်အဲ့ဒါကိုဆရာကြီးတို့က KIP လို့ခေါ်ပါတယ် KIP. This pedagogical method called complex instructional program was created in the United States in California, and it was used to educate children coming from the poor Spanish-speaking minority, and someone at this continuous professional development program presented this program. ဒီပပောင်းစုံစဉ်းစားတွေးခေါ်ထားသောသင်ကြားရေးအစီအစဉ်ဆိုတဲ့ complex instructional program ကတော့ American ပြည်ထောင်စု California ဒေသကနေပြီးတော့စတင်ခဲ့တဲ့သင်ကြားရေးနီနာတစ်ခုပဲဖြစ်ပါတယ်ဒီသင်ကြားရေးနီနာဆိုလို့ရှိရင်တော့စပိန်စကားပြောပြီးတော့ဆင်းရဲတဲ့ကျောင်းသူကျောင်းသားတွေအတွက်ရည်ရွယ်ပြီးတော့ပြုလုပ်ထားခဲ့တဲ့သင်ကြားရေးနီနာတစ်ခုပဲဖြစ်ပါတယ်ဒီသင်ကြားရေးနီနာကိုတော့သူတို့တွေဟာအများတခြားသူတွေပြန်လည်သုံးနိုင်မှုအတွက်လည်းပဲမျှဝေတာတွေပြုလုပ်ခဲ့ပါတယ် So those teachers who participated at this training, at this continuous professional development program, they were caught, they were inspired by what they heard, and after going home to their own schools, some of them, especially the principal herself, started doing experimentations with this, with what they heard. ဒီစဉ်ဆက်မပြတ်ဆရာအတတ်ပညာဖွံ့ဖြိုးရေးအစီအစဉ်မှာပါဝင်ခဲ့တဲ့ဆရာဆရာမတွေဟာဆိုလို့ရှိရင်ဒီဗပောင်းစုံစဉ်းစားတွေးခေါ်ထားတဲ့သင်ကြားရေးအစီအစဉ်နဲ့ပတ်သက်ပြီးတော့သူတို့သင်ကြားရတဲ့နဲ့ပတ်သက်ပြီးတော့အရန်ကိုစိတ်အားတက်ကြွပြီးတော့ဒါတွေကိုပြန်လည်အသုံးချဖို့အတွက်လည်းပဲအရန်ကိုစိတ်အားထက်သန်လျက်ရှိပါတယ်ဒီမှာပြန်လည်ပြီးတော့သင်ကြားလာတဲ့ဆရာဆရာမတွေဟာဆိုလို့ရှိရင်အထူးသဖြင့်တော့ကျောင်းအုပ်ဆရာမကြီးဟာဆိုလို့ရှိရင်เนาะသူတို့ကျောင်းမှာဒီဗပောင်းစုံစဉ်းစားထားတဲ့သင်ကြားရေးအစီအစဉ်ကိုကျောင်းတွင်းလေးလာစမ်းသပ်မှုတစ်ခုအနေနဲ့ပြုလုပ်ခဲ့ပါတယ် So the principal, after several months of experimentations, presented this new way of teaching to her colleagues, and an increasing number of teachers in her staff started to join this circle, which started to use this new pedagogical approach. အချိန်ပေါင်းများစွာကျောင်းတွင်းမှာပေါ့နော်ကာလတန်ကြာအောင်ကျောင်းတွင်းမှာလေ့လာစမ်းသပ်မှုတွေပြုလုပ်ပြီးတဲ့အခါမှာဆိုလို့ရှိရင်တော့ကျောင်းဆရာမကြီးအားဆိုရင်သူရဲ့လေ့လာစမ်းသပ်မှုရလဒ်ကိုတော့သူကတခြားဆရာဆရာမတွေနဲ့ပြန်လည်ပြီးတော့မျှဝေခဲ့ပါတယ်အဲဒီအခါမှာဆိုလို့ရှိရင်ဆရာဆရာမတော်တော်များများဟာဆိုလို့ရှိရင်တော့ဒီသင်ကြားရေးနီနာပေါ့နော် complex instructional program ကိုသူတို့ဟာဗာလဲဆိုရင်ပူပေါင်းပါဝင်လာခဲ့ကြပါတယ်အဲ့လိုနီးနဲ့ဒီသင်ကြားရေးနီနာကိုဒီကျောင်းမှာအသုံးချခဲ့ကြတာဖြစ်ပါတယ် And what they saw was that the number of absence started decrease, school bullying, violence started to disappear, pupils became much more motivated than earlier. So the effectiveness of teaching dramatically improved thanks to this new approach.
ဒီတင်ချာရေးနီးနာကိုအသုံးချခဲ့တဲ့အခါမှာဆိုလို့ရှိရင်ဆရာဆရာမတွေကဘာကိုတွေ့ရှိခဲ့ရတယ်လဲဆိုလို့ရှိရင်ကျောင်းတွင်အကြံဖတ်မှုတွေအားဆိုလို့ရှိရင်စတင်ပြီးတော့ရော့ပါလာတယ်ပျောက်ကွယ်သလောက်ဖြစ်လာတယ်ပြီးတဲ့အခါမှာကျောင်းသူကျောင်းသားတွေအားဆိုလို့ရှိရင်လည်းပဲစာသင်ကြားဖို့အတွက်စိတ်အားထက်သန်လာပါတယ်ဒီလိုမျိုးတမှုထူးခြားတဲ့တိုးတက်ပြောင်းလဲမှုတွေကိုသူတို့ကဒီတင်ချာနီကိုသုံးတဲ့အတွက်စတင်တွေ့ရှိလာခဲ့ရပါတယ် A couple of years later, the school was discovered by the media. So journalists started to come to this school and they started writing articles similar to the one that I just presented. ဒီတင်ကြားနီးနာကိုအသုံးပြုပြီးလို့နေ့အနေငယ်ကြားတဲ့အခါမှာဆိုလို့ရှိရင်ဒီကျောင်းမှာသုံးနေတဲ့နီးစနစ်နဲ့ပတ်သက်ပြီးတော့မီဒီယာတွေကသတိပြုပြီးသွားခဲ့ကြပါတယ်ဒါကြောင့်မလို့သူတို့တွေကဒီစာတင်ကျောင်းရဲ့အကြောင်းကိုဒီသတင်းမီဒီယာတွေပေါ်မှာတင်ပြလာတာတွေပြုလုပ်ခဲ့ပါတယ်ဒီလိုမျိုးတွေကဒီသူရဲ့တင်ပြမှုတွေကဆိုရင်ခုနဆရာကြီးဖော်ပြခဲ့တဲ့ဒီစောင်းပါလိုမျိုးလေးတွေဖြစ်ပါတယ် An increasing number of visitors came to the school. Many other schools wanted to learn about this approach, and slowly the school became a kind of teaching school, teaching other schools. ကျောင်းကိုလည်းပဲအလဲပိုက်ရောက်လာတဲ့လူတွေဒီတင်ချာနီနာကိုလေ့လာဖို့ရောက်လာတဲ့လူတွေအလွန်ကိုတိုးပွားလာခဲ့ကြပါတယ်ပြီးတဲ့အခါကျတော့ကျောင်းတော်တော်များများဟာဆိုလို့ရှိရင်လည်းပဲဒီတင်ချာနီနာကိုအသုံးချဖို့အတွက်ပေါ့နော်ကြိုးစားလာခဲ့ကြတယ်ဒါကြောင့်မလို့ဒီကျောင်းဟာဆိုလို့ရှိရင်ဒီတင်ချာနီနာနဲ့ပတ်သက်ပြီးတော့ပြန်လည်ပို့ချပြီးတဲ့ကျောင်းတစ်ခုဖြစ်လာပါတယ် A university, a teacher training university in that region also discovered the school and they invited the principal to teach this method at the university and they also established a methodological center to promote this method within the university. အဲ့ဒီဒေတာမှာရှိတဲ့ဒီဆရာအတတ်ပညာသင်ကြားတဲ့တက္ကသိုလ်အားဆိုလို့ရှိရင်လည်းပဲဒီကျောင်းရဲ့အကြောင်းကိုရှာဖွေတွေ့ရှိခဲ့တယ်ဆိုတဲ့အခါကျတော့သူတို့ကအကြောင်းအုပ်ကြီးကိုဒီသင်ကြားနီးနာနဲ့ပတ်သက်ပြီးတော့ပြန်လည်မျှဝေဖို့အတွက်သူတို့တက္ကသိုလ်ကိုဖိတ်ခေါ်ခဲ့ပါတယ်အဲ့ဒါအပြင်သူတို့ဟာဒီတက္ကသိုလ်မှာလည်းပဲဒီသင်ကြားနီးနာနဲ့ပတ်သက်တဲ့ဒီသင်ကြားရေးနီးနာဗဟိုဌာနတစ်ခုကိုလည်းပဲသူတို့အားတည်ထောင်ခဲ့ပါတယ် And the school started to create a network of those schools which wanted to adapt this method. That became what we call the CIP network. ဒီစာသင်ကျောင်းကလည်းပဲဒီပေါ့နော်ဒီသင်ကြားနီးနာကိုအသုံးပြုလို့တဲ့အကြောင်းအနေနဲ့ပေါ့နော်ကျင့်ဒီသင်ကြားနီးနာကိုကျင့်သုံးနေတဲ့စာသင်ကျောင်းတွေနဲ့အတူကွန်ရက်တစ်ခုကိုတိစောက်ခဲ့တယ်ဒါကြောင့်မလို့ဒီကနေ့မှာကျွန်တော်တို့သိခဲ့ရတဲ့ KIP ဆိုတဲ့သင်ကြားနီးနာနဲ့ပတ်သက်တဲ့ကွန်ရက်တစ်ခုဖြစ်လာပါတယ် Before presenting the school itself, I would like to say a few words about this I would say extraordinary teacher who is the principal of this school. Her name is Emese. She started her career as an engineer in agriculture and later on she acquired a diploma of university of English teacher and she was appointed to this school at this village called Helyi Keresztúr as the principal. ဒီသင်ကြားနီးနာအကြောင်းမစခင်မှာဆိုလို့ရှိရင်เนาะကျွန်တော်တို့ဟာဒီစာသင်ကျောင်းရဲ့အကြောင်းအုပ်ကြီးအကြောင်းကိုဒီတကယ်ကိုတမူထူးခြားပြီးတော့စံသစ်တီထွင်တဲ့အကြောင်းအုပ်ကြီးအကြောင်းကိုအနေငယ်တင်ပြလိုပါတယ်ဒီအကြောင်းအုပ်ဆရာမကြီးရဲ့နာမည်ကတော့ Emese လို့ခေါ်ပါတယ်သူမဟာဒီစိုက်ပျိုးရေးကဏ္ဍမှာအင်ဂျင်နီယာတယောက်ဖြစ်နေပွဲရရှိခဲ့ပါတယ်အဲဒီနောက်မှာတော့သူမအင်္ဂလိပ်စာသင်တဲ့သင်ကြားရေးဆရာမအဖြစ်နဲ့ဒီပလိုမာပွဲတစ်ခုကိုရရှိခဲ့ပြီးတော့ဟေယိုကာဆာလို့ခေါ်တဲ့ကျောင်းမှာကျောင်းအုပ်ကြီးအဖြစ်နဲ့တာဝန်ပေးရခြင်းခံခဲ့ရပါတယ် And she was invited to the university I mentioned to become a university teacher and later on she also became
head of teacher education units at this university and also in another university, but she also kept her position as a principal. Even today, she's leading a teacher education unit at one of the universities, and at the same time, she continues to lead her school. ရှေ့မှာဖော်ပြခဲ့တယ်လို့ပဲဒီကျောင်းဆရာမကြီးอ่ะဆိုလို့ရှိရင်အဲ့ဒီဒေတာမှာရှိတဲ့တက္ကသိုလ်ကဒီဆရာအတတ်ပညာဌာနမှာဒီသင်ကြားရေးဆရာမအဖြစ်နဲ့ဖိတ်ခေါ်ခံခဲ့ရတယ်။ကြာအသိမကြခင်ကာလမှာပဲဆရာမကြီးอ่ะဒီဌာနရဲ့ဒီပေါ့နော်ဒီဌာနရဲ့ဦးဆောင်ဆရာမတယောက်ဖြစ်လာခဲ့ပြီးတဲ့အခါမှာဆိုလို့ရှိရင်တော့တခြားဆရာတက်ပညာဆိုင်ရာတက္ကသိုလ်တွေမှာလည်းပဲဒီဆရာမတယောက်အဖြစ်နဲ့ပေါ့နော်ဒီပါမောက္ခတယောက်အဖြစ်နဲ့ဆက်လက်ပြီးတော့သင်ကြားနေတယ်။တစ်ချိန်တည်းမှာပဲသူဟာသူ့ရဲ့ဒီသင်ကြားနည်းနာကိုစတင်ခဲ့တဲ့စာသင်ကျောင်းရဲ့ကျောင်းအုပ်အကြီးအဖြစ်နဲ့သူကတာဝန်ထမ်းဆောင်လျက်ရှိပါတယ်။ဒါကြောင့်မလို့သူကတစ်ချိန်တည်းမှာဒီဆရာအတတ်ပညာကဏ္ဍမှာလည်းပဲဒီပါမောက္ခအဖြစ်နဲ့လုပ်ငန်းလုပ်ဆောင်တယ်လို့တစ်ချိန်တည်းမှာပဲသူဟာဒီသူ့ရဲ့စာသင်ကျောင်းမှာလည်းပဲကျောင်းအုပ်ကြီးအဖြစ်နဲ့သူကအလုပ်ကြီးဆက်လက်လုပ်ကိုင်နေတာဖြစ်ပါတယ် When preparing this workshop, I called her and I was asking her whether she could give me a video in which she's talking about this school so that I could show you how she speaks about that. And she was so kind that she prepared a 10 minutes long video, which is now available on YouTube. I do not have the time to show the whole video. I just show you a few seconds of it. Can I translate? Yes. Okay. ဒီ workshop ကိုဆရာကြီးအနေနဲ့ပြင်ဆင်နေတဲ့အချိန်မှာဆိုလို့ရှိရင်လည်းပဲဒီဆရာမကြီးကိုဖုံးဆက်ပြီးတော့ပေါ့နော်ဆွေးနွေးခဲ့ပါတယ်ပြီးတဲ့အခါကျလို့ရှိရင်တော့ဒီကနေ့ workshop မှာဆရာမကြီးရဲ့အကြောင်းကိုပြောမှဖြစ်တဲ့အတွက်ဆရာမကြီးအနေနဲ့ဒီပေါ့နော်ဒီ video လေးတစ်ခုပြင်ဆင်ပေးဖို့အတွက်တောင်းဆိုခဲ့ပါတယ်ဆရာမကြီးအနေနဲ့လည်းပဲဒီ10 minute ကြာတဲ့ video လေးတစ်ခုကိုပြင်ဆင်ခဲ့ပါတယ်ဒါကိုကျွန်တော်တို့ YouTube မှာကြည့်နိုင်ပါတယ်ဒီကနေ့မှာဆိုလို့ရှိရင်တော့ဒီ video လေးကိုဖွင့်ပြမှာဖြစ်ပါတယ်ဒါပေမဲ့လို့ဆွေးနွေးပွဲရဲ့အချိန်အကန့်အသတ်ကြောင့်ကျွန်တော်တို့ minute အနည်းငယ်သာပြသမှာဖြစ်ပါတယ် In the meantime, I also copied the link to this YouTube video into the chat box, so everyone can have access to it. So I show you just a few minutes of this video. တစ်ချိန်တည်းမှာပဲဒီ video ရဲ့ YouTube link ကိုကျွန်တော်တို့ chat box ထဲမှာထည့်ပေးထားပါတယ်ဒါကြောင့်မလို့ဒီမှာတက်ရောက်လာတဲ့ဆရာဆရာမတွေအားလုံးကဒီ video ကိုကြည့်လို့ရမှာဖြစ်ပါတယ် Okay, so this was just to show you that there is such a video that you can have access to, and you can see how it works on this video. ဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့ဒီစာသင်ကျောင်းနဲ့ဆရာမကြီးနဲ့ပတ်သက်တဲ့ video ပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာဘယ်လိုမျိုးဒီစာသင်ကျောင်းမှာဒီလိုမျိုး complex instructional program ကိုဘယ်လိုမျိုးဖော်ဆောင်လဲဆိုတာကိုအကြံပေးအဖြစ်ပြတွေ့ရမှာဖြစ်ပါတယ် And now I shall present the program, but let me first say a few words about the school itself. So this is a school which is operating in a small village, as I said, in the northeast part of Hungary, in a region which is one of the poorest regions of the country.
ဟုတ်ကဲ့ပါအခုဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီသင်ကြားရေးနီးနာအကြောင်းကိုစတင်ပြီးတော့ဆွေးနွေးတော့မှာဖြစ်ပါတယ်ဒီသင်ကြားရေးနီးနာကိုဆွေးနွေးဖို့မစတင်ခင်မှာတော့ဒီသင်ကြားရေးနီးနာပေါ်ပေါက်ခဲ့တဲ့စာသင်ကျောင်းလေးရဲ့အကြောင်းကိုအနေငယ်တင်ပြလိုပါတယ်ရှေ့မှာပြောခဲ့သလိုပဲဒီစာသင်ကျောင်းလေးရဆိုလို့ရှိရင်တော့ဟန်ဂေရီနိုင်ငံရဲ့အရှေ့မြောက်ဘက်မှာတည်ရှိတာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်တော့နေထိုင်သူဟာအလူရေ1000လောက်ရှိပြီးတဲ့အခါကျတော့ဟန်ဂေရီရဲ့အစင်းရဲဆုံးလို့ပြောလို့ရတဲ့ဒေသတွေကတစ်ခုတည်းမှာပါဝင်တာဖြစ်ပါတယ် So this is not a big school. It's an 8-year, 8th grade basic school with more than 200 pupils. And from this pupil population, more than 70% is socially disadvantaged. More than 60% is seriously highly disadvantaged. Almost 20% are special needs pupils. Every 10th pupil is in direct state care, and a large proportion of parents are working not in this village, but they are commuting, they are working in nearby cities. ဒီကျောင်းမှာဆိုလို့ရှိရင်တော့အရန်ကိုကြီးလာတဲ့ကျောင်းတော့မဟုတ်ပါဘူးဒီကျောင်းမှာဆိုလို့ရှိရင်တော့ကျောင်းသားကျောင်းသူဟာအယောက်215ယောက်သားရင်ရှိပြီးတဲ့အခါတော့ကျောင်းဟာလည်းပဲ10နှစ်ကြာပဲသင်ကြားရတဲ့ကျောင်းတစ်ခုဖြစ်ပါတယ်ဒီကျောင်းရဲ့ဒီကျောင်းသားကျောင်းသူတွေကနေပြီးတော့83ရာခိုင်နှုန်းလောက်ပါဆိုလို့ရှိရင်လူမှုရေးအရာထိခိုက်ခံစားရတဲ့သူတွေဖြစ်ပါတယ်အဲ့ဒီကမှတဝက်ကျော်လောက်ပါဆိုလို့ရှိရင်အပြင်းအထန်ကိုပဲထိခိုက်ခံစားမှုတွေရှိခဲ့ကြပါတယ်သူတို့ရဲ့20ရာခိုင်နှုန်းလောက်ပါဆိုလို့ရှိရင်ကျောင်းသားကျောင်းသူရဲ့20ရာခိုင်နှုန်းလောက်ပါဆိုလို့ရှိရင်တော့အထူးဂရုစိုက်မှုတွေလိုအပ်တဲ့ကလေးငယ်တွေဖြစ်ပါတယ်အဲဒီထဲမှာဆိုရင်10ယောက်လောက်ဟာဆိုလို့ရှိရင်တော့အစိုးရရဲ့တိုက်ရိုက်ဆောက်ရှောက်မှုအောက်မှာရှိနေပါတယ်ဒီကျောင်းရဲ့ကျောင်းသားတွေရဲ့တဝက်ကျော်လောက်ဟာဆိုလို့ရှိရင်တော့သူတို့တွေဟာဒီဒေသမှာအလုပ်လုပ်ကိုင်တဲ့လူတွေမဟုတ်ပါဘူးသူတို့ကရွှေ့ပြောင်းပြီးတော့အလုပ်လုပ်ကိုင်ရတဲ့လူတွေဖြစ်ပါတယ်တခြားဒေသမှာရှိတဲ့သူတို့ရဲ့လုပ်ငန်းခွင်တွေကိုရွှေ့ပြောင်းပြီးတော့အလုပ်လုပ်ရတဲ့လူတွေဖြစ်ပါတယ်And what is miraculous is that every pupil from this school continues at secondary level at the age of 14 or 15, and 70% of them also can reach the final examination, can make the final examination at secondary schools. ဒီကျောင်းရဲ့ထူးခြားတဲ့အချက်ကဆိုလို့ရှိရင်တော့ကျောင်းသူကျောင်းသားတွေရဲ့အားလုံးနီးပါးဆိုလို့ရှိရင်တော့သူတို့အသက်14နှစ်လောက်မှာဆိုလို့ရှိရင်တော့အထက်တန်းပညာရပ်တွေအထက်တန်းကျောင်းတွေကိုပြောင်းရွှေ့ပြီးတော့သင်ကြားနိုင်တာဖြစ်ပါတယ်အဲ့ဒီကမှ80ရာခိုင်နှုန်းလောက်ဟာ80ရာခိုင်နှုန်းလောက်ဟာဆိုလို့ရှိရင်တော့ဒီနောက်ဆုံးစာမေးပွဲကြီးကိုဖြေဆိုအောင်မြင်ခဲ့ကြတာဖြစ်ပါတယ် This is a school where not only pupils are happy to go, but also teachers. When I visited the school, I could see teachers with smile on their face, and they were all the time in exciting discussions about pedagogy. So this is a real intelligent learning organization. ဒီကျောင်းမှာဆိုလို့ရှိရင်เนาะကျောင်းသူကျောင်းသားတွေဒါမကဆရာဆရာမတွေဟာလည်းပဲကျောင်းကိုသွားဖို့အတွက်အရန်ကိုပျော်ရွှင်ကြပါတယ်ပြီးတဲ့အခါကျလို့ရှိရင်ဆရာဆရာမတွေဟာဆိုလို့ရှိရင်သူတို့ရဲ့မျက်နှာမှာအမြဲတမ်းပြုံးရွှင်နေပြီးတဲ့အခါကျတော့သင်ကြားရေးနီးနာတွေအကြောင်းကိုဆွေးနွေးဖို့အတွက်အရန်ကိုတက်ကြွပျော်ရွှင်နေခဲ့ကြပါတယ်ဒါကြောင့်မလို့ဒီကျောင်းမျိုးဟာဆိုလို့ရှိရင်တော့တကယ်လက်တွေ့ဘဝတွေကညာနာဖွင့်ပြတဲ့အသင်ယူနေတဲ့အသင်ကြားရေးအဖွဲ့အစည်းပဲဖြစ်ပါတယ်And now let me say a few words about the method itself, the complex instructional program method. So this is a pedagogical method which is used in every fourth or fifth lesson, and it can be used in any subject.
So this is illustrated by the school timetable. As you can see, the pupils have one KIP lesson on Monday. They also have one KIP lesson on Tuesday. So every day they have at least one KIP lesson, which is organized using this method. အခုဆိုလို့ရှိရင်တော့ကျွန်တော်တို့ဟာဒီ complex instruction program ပပေါင်းစုံစဉ်းစားထားတဲ့သင်ကြားရေးအစီအစဉ်ဆိုတဲ့အကြောင်းအရာကိုဆွေးနွေးကြမှာဖြစ်ပါတယ်ဒီအစီအစဉ်ဟာဆိုလို့ရှိရင်တော့ကျွန်တော်တို့ကဘာသာရပ်ဘယ်ဘာသာရပ်အတွက်မဆိုအသုံးပြုဖို့အတွက်အဆင်ပြေတဲ့သင်ကြားရေးနည်းနာတစ်ခုပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဟာဒီသင်ကြားရေးနည်းနာကိုစတုတ္ထမြောက်ဒါမှမဟုတ်လို့ရှိရင်ပစ္စမမြောက်သင်္ကန်းဘာသာရပ်တစ်ခုရဲ့စတုတ္ထဒါမှမဟုတ်ပစ္စမမြောက်သင်္ကန်းစာတွေမှာဆိုရင်အသုံးပြုကြတာဖြစ်ပါတယ်စခရင်ပေါ်မှာမြင်နေရတဲ့ဒီကျောင်းရဲ့ဒီအချိန်စရာမှာဆိုလို့ရှိရင်တော့ကျွန်တော်တို့က KIP သင်ကြားနည်းနာကိုအသုံးပြုတဲ့အချိန်တွေကိုတွေ့ရမှာဖြစ်ပါတယ်ဒီတနင်္လာနေ့မှာဆိုလို့ရှိရင်လည်းပဲသူတို့က KIP သင်ကြားနည်းနာနဲ့သင်တဲ့အချိန်ရှိသလိုအင်္ဂါနေ့မှာလည်းရှိတယ်ဗုဒ္ဓဟူးနေ့မှာလည်းရှိတယ်အဲ့လိုမျိုးဖြစ်ပါတယ်In the rest of the time, the other lessons, they are organized in the traditional way, although the fact that some lessons are KIP lessons has a strong influence also on how the other lessons are organized. That's a kind of informal, indirect impact of using this method in some lessons. ကျန်တဲ့အချိန်စရာရဲ့ကျန်တဲ့အချိန်တွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဟာတမယိုးကြသင်ကြားတဲ့နီးနာတွေကိုအသုံးပြုတဲ့အချိန်ဖြစ်ပါတယ်ဒါပေမဲ့လို့လည်းပဲ KIP ဆိုတဲ့သင်ကြားနီးနာကိုအသုံးမပြုတဲ့တခြားသင်ခန်းစာတွေဟာဆိုလို့ရှိရင်လည်းပဲဒီသင်ကြားနီးနာရဲ့လွှမ်းမိုးမှုတွေအနေနဲ့အများတော့ရှိတတ်ကြပါတယ်ဒါဟာဆိုလို့ရှိရင်တော့ကျွန်တော်တို့ဟာဒီတွယ်ဝိုက်တဲ့နီးအားဖြင့်သင်ကြားရေးနီးနာအပေါ်ကို KIP နီးနာကလွှမ်းမိုးမှုတွေဖြစ်ပါတယ်တက်ရောက်မှုတွေဖြစ်ပါတယ်What are the key elements of this method? Well, the first is that this is a method based on group work. So students, when they have a KIP lesson, spend the whole lesson in small groups. During the whole lesson, they work in small groups. ဒီသင်ကြားနည်းနာမှာဆိုလို့ရှိရင်တော့အဓိကပါဝင်ရမယ့်အရာတွေဟာဘာလဲဆိုလို့ရှိရင်ပထမတစ်ခုကကျောင်းသူကျောင်းသားတွေဟာအုပ်စုငယ်လေးတွေနဲ့အုပ်စုငယ်လေးတွေအဖြစ်နဲ့သူတို့ကအလုပ်လုပ်ကြတာဖြစ်ပါတယ်သူတို့ရဲ့သင်ကြားရေးလုပ်ငန်းတွေမှာဆိုလို့ရှိရင်သူတို့ဟာလူအနေငယ်သာပါဝင်တဲ့အုပ်စုအသေးလေးတွေအဖြစ်နဲ့သင်ကြားရေးလုပ်ငန်းတွေကိုလုပ်ဆောင်ကြပါတယ် Every lesson, every KIP lesson starts with the announcement of a great idea. That can be anything like peace, environment, or protection of animals. KIP နီးနာကိုအသုံးပြုတဲ့ဒီသင်ကြားချိန်အားလုံးဟာဆိုလို့ရှိရင်တော့ကောင်းမွန်တဲ့စိတ်ကူးတွေကိုကြီးညာခြင်းဆိုတဲ့အစီအစဉ်နဲ့စတင်လေးရှိပါတယ်ဒီသင်ကြားရေးအစီအစဉ်ဟာဆိုလို့ရှိရင်ငြိမ်းချမ်းရေးအကြောင်းတဘာဝပတ်ဝန်းကျင်အကြောင်းစသဖြင့်အလိုကောင်းစီနေမျိုးဖြစ်နိုင်ပါတယ် After that, the small group work starts and the teacher is allocating roles to the pupils. One of them will play the role of little teacher. Another one will be responsible for time management. Another one will be responsible for discipline. Another one can be responsible for bringing the tools, the equipments to the table. Another one will have the task of reporting about the outcomes of the group work. ဒီလိုကောင်းမွန်တဲ့စိတ်ကူးတွေကိုကြီးညာပြီးတဲ့အခါမှာဆိုလို့ရှိရင်เนาะအတန်းရဲ့အတန်းပိုင်းဆရာမဟာဆိုလို့ရှိရင်เนาะကျောင်းသူကျောင်းသားတွေတာဝန်ယူဆောင်ရွက်ရမယ့်အခန်းကဏ္ဍတွေအပိုင်းတွေကိုသတ်မှတ်ပေးပါတယ်ဒီတချို့တော့ကျောင်းသူကျောင်းသားတွေကဆိုလို့ရှိရင်တော့ဆရာအဖြစ်နဲ့ဆောင်ရွက်ရတာရှိတယ်တချို့ကတော့အချိန်စီမံခန့်ခွဲရေးနဲ့ပတ်သက်ပြီးတော့တာဝန်ယူဆောင်ရွက်ရတာရှိတယ်တချို့ကတော့စီကံထိန်းသိမ်းရေးပိုင်းတချို့ကတော့လိုအပ်တဲ့ကိရိယာတွေနဲ့ဒီပေါ့နော်ဒီအထောက်အကူပြုဒီပစ္စည်းတွေကိုဒီတည်ယူရတာဖြစ်တယ်တချို့ကတော့ဒီပြန်လည်ပြီးတော့တင်ပြခြင်းဆိုတဲ့အပိုင်းတွေမှာအကဲဖြတ်ခြင်းဆိုတဲ့အပိုင်းတွေမှာဆောင်ရွက်ရတာဖြစ်ပါတယ်
So as you can see, this is a kind of decentralized classroom management. Pupils are taking different elements of the job of the teacher. တက်ရောက်လာတဲ့ဆရာဆရာမတွေမြင်နိုင်တဲ့အတိုင်းပဲဒီစာသင်ခန်းအားဆိုလို့ရှိရင်တော့ဘ ഹു ချုပ်ကင်မှုကင်းမဲ့တဲ့စာသင်ခန်းတစ်ခုဖြစ်ပါတယ်ဒီစာသင်ခန်းစီမံခန့်ခွဲမှုတစ်ခုဖြစ်ပါတယ်ဒီစာသင်ခန်းမှာဆိုလို့ရှိရင်တော့ကျောင်းသူကျောင်းသားတွေဟာဆရာဆရာမတွေရဲ့တာဝန်တွေကိုခွဲဝေပြီးတော့ယူရတာဖြစ်ပါတယ် And the groups they receive always an open-ended task, a task which may have different solutions, and they together they have to find the solution. ဒီသင်ကြားရေးမှာဆိုလို့ရှိရင်เนาะဒီအခုနာကဖွဲ့ထားတဲ့အုပ်စုငယ်လေးတစ်ခုချင်းစီအားဆိုလို့ရှိရင်ကြိုတင်သတ်မှတ်ထားခြင်းမရှိတဲ့လုပ်ငန်းတွေကိုအုပ်စုဖွဲ့လှုပ်ဆောင်ရလေးရှိပါတယ်ဆိုလိုတာကတော့သူတို့တွေရဲ့ဒီတာဝန်တွေအတွက်ကတော့ဒီမတူကွဲပြားခြားနားတဲ့ဒီရလဒ်အမျိုးမျိုးရှိလာမှာဖြစ်ပါတယ် Let me give you an example. For instance, at one of the lessons I visited, the children, the pupils, they had to make a plan for shopping. So they got information about the money the household has, and also information about the prices of different products, and they had to make a calculation how to spend the money of the household. ဆရာဆရာမတွေကိုဥပမာလေးတစ်ခုပေးပြရစီဆရာကြီးတွားရောက်လေပတ်တဲ့အချိန်မှာဆိုလို့ရှိရင်တော့သင်ခန်းစာတစ်ခုပြုလုပ်ခဲ့ပါတယ်အဲ့ဒီသင်ခန်းစာမှာဆိုလို့ရှိရင်တော့ကျောင်းသူကျောင်းသားတွေဟာဈေးဝယ်ထွက်တယ်ဆိုတော့ဒီလှုပ်ရှားမှုတွေကိုပြုလုပ်ရပါတယ်ဆိုတဲ့အခါကျတော့သူတို့ဟာသူတို့အိမ်အတွက်လိုအပ်တဲ့ဒီပေါ့နော်ငွေကြေးဆိုင်ရာသတင်းချက်လက်တွေကိုလည်းသူတို့ရရှိခဲ့ကြတယ်ပြီးတဲ့အခါသူတို့ဝယ်ဖို့လိုအပ်တဲ့ပစ္စည်းတွေရဲ့ဒီနှုန်းထားတွေနဲ့ပတ်သက်ပြီးတော့လည်းပဲသူတို့ဟာဒီသတင်းချက်လက်တွေကိုရရှိမယ်အဲ့ဒါပေါ်မှာအခြေခံပြီးတော့သူတို့ဟာသူတို့လိုချင်တဲ့ပစ္စည်းတွေအတွက်ပေါ့နော်ငွေကြေးဆိုင်ရာတွက်ချက်မှုတွေကိုပြုလုပ်ရတာဖြစ်ပါတယ် While the pupils are working in small groups, the teacher is doing only one thing. She's walking around the groups and she's checking whether anyone gets marginalized in the group. And if she finds that someone is not taking part actively in the group work, she intervenes and she does what they call status treatment. ဘာကြောင့်ကျောင်းသူကျောင်းသားတွေဟာဒီအုပ်စုငယ်လေးတွေဖြစ်နေအလုပ်လုပ်ရတယ်လို့ထင်ပါတယ်လေဒီသင်ကြားနေတာမှာဆိုလို့ရှိရင်တော့ဆရာရဲ့တခုတည်းသောလုပ်ငန်းဟာဆိုလို့ရှိရင်တော့ကျောင်းသူကျောင်းသားတွေလုပ်ငန်းလုပ်ဆောင်နေတာကိုလဲလှယ်ပြီးတော့ကြည့်ရှုဖို့ပဲဖြစ်ပါတယ်အဲ့ဒီခါမှာဒီစာသင်ခန်းထဲမှာဘယ်ကျောင်းသားကတော့ဒီထိခိုက်မှုတွေရှိနေတယ်ထိခိုက်နစ်နာမှုတွေရှိနေလဲဆိုတာကိုသူကရှာဖွေရမှာဖြစ်ပါတယ်ဒီအချိန်တွေမှာဒီအုပ်စုပွဲလှုပ်ဆောင်တဲ့အခါမှာဆိုရင်ကျောင်းသူကျောင်းသားတယောက်ယောက်ကဒီလုပ်ငန်းမှာပါဝင်ခွင့်မရဘူးဆိုလို့ရှိရင်တော့ဆရာဆရာမအနေနဲ့ဝင်ရောက်ပြီးတော့ချောင်းဝင်ရမှာဖြစ်ပါတယ် When this common open-ended task is finished, in the second part of the lesson, every child is working on an individual task, which is using the outcome of the previous part as input. So those who did not take actively part in the common work, they cannot simply solve the individual task. ဒီအုပ်စုဖွဲ့ပြီးတော့လှုပ်ဆောင်တဲ့လုပ်ငန်းတွေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒီသင်ကြားနီနာရဲ့ဒုတိယတစ်ပိုင်းကိုရောက်ရှိလာခဲ့ပြီဖြစ်ပါတယ်ဒီအပိုင်းမှာဆိုလို့ရှိရင်တော့ကျောင်းသူကျောင်းသားတွေဟာတဦးချင်းစီတီးခြားလုပ်ငန်းလှုပ်ဆောင်ရတာဖြစ်ပါတယ်ဒါပေမဲ့လို့လည်းဒီလုပ်ငန်းဟာဆိုလို့ရှိရင်တော့ရှေ့မှာသူတို့ဆောင်ရွက်ခဲ့တဲ့အုပ်စုဖွဲ့ပြီးတော့လှုပ်ဆောင်ခဲ့တဲ့ရလဒ်တွေပေါ်မှာအခြေခံတာဖြစ်ပါတယ်ဒါကြောင့်မလို့ကျောင်းသူကျောင်းသားတစ်ယောက်ဟာဒီအားလုံးစုပေါင်းပြီးတော့အလုပ်ဆောင်ရတဲ့အုပ်စုဖွဲ့လုပ်ငန်းစဉ်မှာတကယ်ကိုထဲထဲဝင်ဝင်ပါဝင်မှုမရှိဘူးဆိုလို့ရှိရင်တော့သူ့ရဲ့တဦးချင်းစီလုပ်ငန်းမှာကောင်းမွန်စွာဆောင်ရွက်နိုင်မှာတော့မဟုတ်ပါဘူး
And at the end of the lesson, each group is reporting on what happened in the group. They are sharing with the others the outcome of their work, and they are also talking about group processes. They are talking about how learning was taking place in the group. Sometimes these are real pedagogical conversations between the teacher and the children, and among the children about their own learning. ဒါရီပြီးသွားတဲ့အခါမှာဆိုလို့ရှိရင်เนาะကျွန်တော်တို့ကနောက်ဆုံးအပိုင်းဖြစ်တဲ့ဒီပြန်လည်တင်ပြခြင်းနဲ့အကဲဖြတ်ခြင်းဆိုတဲ့အပိုင်းပဲဖြစ်ပါတယ်ဒီအပိုင်းမှာဆိုလို့ရှိရင်တော့ကျောင်းသူကျောင်းသားတို့ကမိမိတို့ရဲ့ဒီအုပ်စုဖွဲ့လှုပ်ဆောင်မှုနဲ့ပတ်သက်ပြီးတော့ဒီအုပ်စုဖွဲ့လုပ်ငန်းရဲ့ရလဒ်တွေနဲ့ပတ်သက်ပြီးတော့ဘာတွေဖြစ်ပျက်ခဲ့သလဲဆိုတာကိုပြန်လည်ပြီးတော့မျှဝေရတာပြန်လည်ပြီးတော့တင်ပြရတာဖြစ်ပါတယ်ဒီအပိုင်းမှာဆိုလို့ရှိရင်တော့သူတို့ဟာကျောင်းသူကျောင်းသားတွေဟာဒီသူတို့ဒီလုပ်ငန်းအတွင်းမှာဘယ်လိုမျိုးသင်ယူခဲ့ရတယ်လဲဆိုတာကိုပြောပြခဲ့ကြတာဖြစ်ပါတယ်ပြီးတဲ့အခါမှာဒီလုပ်ငန်းလှုပ်ဆောင်တွေမှာသူတို့ရဲ့သင်ယူမှုတွေဘယ်လိုဖြစ်ပေါ်ခဲ့တယ်လဲဆိုတာကိုလည်းပဲပြန်လည်မျှဝေရတာဖြစ်ပါတယ်တကယ်တော့ဒီလိုပြန်လည်မျှဝေခြင်းအားဆိုလို့ရှိရင်တော့ဆရာဆရာမနဲ့ကျောင်းသူကျောင်းသားတွေရဲ့ကြားမှာသင်ကြားရေးအကြောင်းကိုတကယ်ကိုပဲဆွေးနွေးကြတာဖြစ်ပါတယ်ဒါမှမဟုတ်ရင်လည်းကျောင်းသူကျောင်းသားအချင်းချင်းသင်ကြားရေးအကြောင်းကိုဆွေးနွေးကြတာဖြစ်ပါတယ် So when you are listening to these reports by pupils, you are really amazed how deep pedagogical thinking you can find among pupils. So they can really reflect in an intelligent way on their own learning. And in this part, there is also evaluation, feedback, formative and also partly summative evaluation. တယောက်လာတဲ့ဆရာဆရာမတွေအားဆိုလို့ရှိရင်တော့ဒီပြန်လည်မျှဝေတဲ့အပိုင်းကိုဒါဆရာဆရာမတို့အနေနဲ့ဝင်ရောက်ပြီးတော့နားထောင်မယ်ဆိုလို့ရှိရင်တော့ဒီကျောင်းသားတွေအနေနဲ့ဘလောက်အထိနဲ့သူတို့ရဲ့သင်ကြားရေးအကြောင်းတွေကိုဆွေးနွေးကြလဲဆိုတာနဲ့ပတ်သက်ပြီးတော့တကယ်ကိုအားသင်ကြားရမှာဖြစ်ပါတယ်သူတို့ဟာဒီကျောင်းသူကျောင်းသားတွေရဲ့ခြားထဲမှာသူတို့ရဲ့ဒီသင်ကြားရေးဖြစ်စဉ်တွေဘယ်လိုမျိုးဖြစ်ပျက်နေလဲဆိုတာကိုဆရာဆရာမတို့တွေ့ရှိခဲ့ရမှာဖြစ်ပါတယ်ပြီးတော့သူတို့ရဲ့သင်ကြားပုံတွေကိုသူတို့ဘယ်လိုမျိုးပြန်လည်ပြီးတော့ဆင်ခြင်သုံးသပ်နေလဲဆိုတာကိုဆရာဆရာမတို့လေ့လာတွေ့ရှိရမှာဖြစ်ပါတယ်ဒီသင်ကြားရေးဒီဟာတွေပြီးတဲ့အခါမှာဆိုလို့ရှိရင်เนาะကျွန်တော်တို့ကအကဲဖြတ်ခြင်းဆိုတဲ့အပိုင်းကိုရောက်ရှိလာမှာဖြစ်ပါတယ်ဒီအကဲဖြတ်ခြင်းမှာဆိုလို့ရှိရင်လည်းပဲသူတို့တွေဟာဒီတုံ့ပြန်အကြံပြုချက်တွေကိုပေးခဲ့ကြပါတယ်But CIP, the complex instructional program, CIP is not the only innovative method which is used in this school. For instance, board games play a very important role. The students have board game lessons. Here you can see on this photo that they are playing Go. Or another method they are using is reading in pairs, not on, but in pairs, when one pupil is reading a text to another one, and this other pupil has to report on what the text contain, or a dialogue of generations, when CIP lessons are organized together with adults. Parents or other people from the local community. ဒီ CIP တောင်မဟုတ်လို့ရှိရင်ဗတ်ပေါင်းစုံစဉ်းစားထားတဲ့သင်ကြားရေးနီးနာဟာတစ်ခုတည်းတော့ထူးခြားဆန်းတဲ့နီလန်းတစ်ခုတော့မဟုတ်ပါဘူးဒီသင်ကြားနီးနာမှာဆိုလို့ရှိရင်လည်းပဲ board game လိုဟာမျိုးကအရေးကြီးတဲ့အခန်းကဏ္ဍနေပါဝင်ပါတယ်ဒါကြောင့်မလို့ဒီသင်ကြားနီးနာကို board game နေနဲ့ပေါင်းဆက်ပြီးတော့အသုံးပြုကြတာရှိပါတယ်ဒီ screen ပေါ်မှာမြင်နေရတာဆိုလို့ရှိရင်တော့ကျောင်းသူကျောင်းသားတွေက board game ကိုကစားနေကြတာဖြစ်ပါတယ်ဒါအပြင်ဒီစာဖတ်ပြတာမျိုးတွေလည်းဒီသင်ကြားနီးနာအတွင်းမှာပြုလုပ်လို့ရှိကြပါတယ်ဘယ်လိုမျိုးလဲဆိုလို့ရှိရင်တော့ကျောင်းသားတွေဟာစုံတွဲလိုက်စာဖတ်ရတာဖြစ်ပါတယ်ကျောင်းသားတစ်ယောက်ကဒီသင်ခန်း
ဒီစာတွေကိုဖတ်ပြပြီးတော့တခြားတစ်ယောက်ကတော့ဒီဖတ်ပြတဲ့အထက်မှာဖတ်ပြတဲ့စာထဲမှာဘာပါတယ်လဲဆိုတာကိုပြန်လည်ပြီးတော့ပြောပြရတာဖြစ်ပါတယ်ဒါအပြင်ဒီမတူညီတဲ့မျိုးဆက်တွေခြားမှာစကားဝိုင်းတွေဖန်တီးပေးတာလည်းပါပါတယ်ဘယ်လိုမျိုးလဲဆိုလို့ရှိရင်တော့ကျောင်းသူကျောင်းသားတွေအနေနဲ့မိမိတို့ထပ်ပို့မှုပြီးတော့ကြီးပြင်းပြီးတော့အရွယ်ရောက်နေတဲ့လူတွေနဲ့စကားပြောရမှာဖြစ်ပါတယ်ဥပမာအဖြစ်တော့မိဘတွေပြီးတဲ့အခါမှာသူတို့ရဲ့လူမှုပတ်ဝန်းကျင်မှာရှိတဲ့လူကြီးတွေနဲ့ပေါ့နော်စကားပြောရတာလည်းဖြစ်ပါတယ် So that was about the method, and now let me say a few words about how this pedagogical method is taught to other schools. ခုနကကျွန်တော်တို့တင်ပြခဲ့တာဆိုလို့ရှိရင်တော့ဒီသင်ကြားနီးနာနဲ့ပတ်သက်တဲ့အကြောင်းအရာတွေပဲဖြစ်ပါတယ်အခုတစ်ခေါက်မှာဆိုလို့ရှိရင်တော့ဒီသင်ကြားနီးနာတွေကိုဒီတခြားဆရာဆရာမတွေကိုဘယ်လိုမျိုးသင်ကြားပြန်လည်သင်ကြားမျှဝေပေးတယ်လဲဆိုတာကိုဆွေးနွေးခွင့်ပြုပါ As I already mentioned, this school is receiving many visitors. So when I was there during the 1 week, two other schools sent visitors to study the way they teach. ရှေ့မှာကျွန်တော်တို့ဖော်ပြခဲ့သလိုပဲဒီစာသင်ကျောင်းလေးရာဆိုလို့ရှိရင်တခြားကျောင်းကလာရောက်လေ့လာတဲ့သူတွေကိုလာရောက်လေ့လာသူအများအပြားကိုလက်ခံတွေ့ဆုံရလေးရှိပါတယ်ဆရာကြီးတွားရောက်လေ့လာနေစဉ်ကာလအတွင်းမှာဆိုလို့ရှိရင်လည်းပဲတခြားသောစာသင်ကျောင်းနှစ်ခုပါဆိုလို့ရှိရင်ဒီကျောင်းမှာသင်ကြားရေးနည်းနာတွေကိုဘယ်လိုအသုံးချနေတယ်လဲဆိုတာနဲ့ပတ်သက်ပြီးတော့လာရောက်ပြီးတော့လေ့လာခဲ့ကြပါတယ် They also became a partner of one of the teacher training universities. So they always have 1, 2, 3 student teachers who do their practice in this school. ဒီစာသင်ကျောင်းဟာဆိုလို့ရှိရင်เนาะအဲ့ဒီဒေတာမှာရှိတဲ့ဆရာအတတ်ပညာသင်ကြားရေးဆိုင်ရာတက္ကသိုလ်တစ်ခုရဲ့မိဖက်အကြောင်းအဖြစ်နဲ့လည်းဆောင်ရွက်ပါတယ်ဒါကြောင့်မလို့ဒီကျောင်းမှာဆိုလို့ရှိရင်เนาะအခုနာကတက္ကသိုလ်ကနေပြီးတော့သင်ကြားရေးတွေကိုလာရောက်ပြီးတော့လေ့ကျင့်နေတဲ့ဒီပေါ့เนาะဒီ student teacher တွေ2ယောက်3ယောက်ကိုသူတို့ဟာလေ့ကျင့်သင်ကြားပေးပါတယ် But the most important is that they became a kind of teaching school, a kind of teacher education school, which is offering training to other schools. အခြေအကြီးဆုံးအချက်တစ်ခုကတော့ဒီကျောင်းဟာဆိုလို့ရှိရင်တော့ဆရာအတတ်ပညာကိုသင်ကြားပေးတဲ့ကျောင်းတစ်ခုဖြစ်လာတာပဲဖြစ်ပါတယ်ဒီကျောင်းဟာဆိုလို့ရှိရင်တခြားကျောင်းတွေအတွက်လိုအပ်နေတဲ့ဆရာအတတ်ပညာတွေကိုပြန်လည်ပို့ချပေးတာဒီမျှဝေပေးတာတွေပြုလုပ်ပါတယ် What they do typically is that 1 or 2 teachers from the school is going to another school which has the intention to adopt this method. And there, what they do is that they simulate KIP lessons. So when they simulate the KIP lessons, this is what you can see here. They put the learning teachers into the pupils' role, and the teachers are doing exactly the same activities as pupils are doing in a KIP lesson. ဒီလိုဒီသင်ကြားရေးတွေကိုဘယ်လိုမျိုးမျှဝေတယ်လဲဆိုရင်ဒီစာသင်ကျောင်းကဆရာမ2ယောက်3ယောက်ဟာဆိုလို့ရှိရင်တခြားကျောင်းတွေကိုသွားရောက်ပါတယ်အဲ့ဒီကျောင်းမှာဆိုလို့ရှိရင်တော့သူတို့ဟာတကယ်ကိုပဲကျောင်းသားတွေပါဝင်တဲ့သင်ခန်းစာကိုတရုပ်ဖော်ပြတာပါတယ်ဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီ screen ပေါ်မှာမြင်နေရတဲ့အတိုင်းပဲတခြားကျောင်းကဆရာဆရာမတွေဟာဒီသင်ခန်းစာထဲမှာကျောင်းသားတွေအဖြစ်နဲ့သူတို့ဟာဒီတရုပ်ဖော်ရတာဖြစ်ပါတယ်ဒီတကယ်သင်ခန်းစာအတွင်းမှာသူတို့ကကျောင်းသားတွေရဲ့အခန်းကဏ္ဍကိုယူပြီးတော့ကျောင်းသားတွေအဖြစ်နဲ့ဆောင်ရွက်ရတာဖြစ်ပါတယ် And the wonderful innovation is that they put pupils into the role of teacher educators. So it happened several times that when they were simulating these KIP lessons, they brought their own pupils to this learning school, and one of the groups was consisted not from teachers, but from their own pupils. And of course, the pupils, they had much more experiences, practice of working this way, so they were much better prepared to use this method.
So after these lesson simulations, the learning teachers could ask lots of questions to these pupils, and these pupils were explaining how the method works to the learning teachers. ဒီလိုဆရာတက်ပညာတွေကိုသင်ကြားပေးတဲ့နေရာမှာတကယ်ကိုထူးခြားတဲ့အစီအစဉ်ကတော့ဗာလဲဆိုလို့ရှိရင်တော့သူတို့ဒီဆရာဆရာမတွေဟာပေါ့နော်သူတို့ကျောင်းသူကျောင်းသားတွေကိုဒီ KIP ဆိုတဲ့သင်ကြားရေးနည်းနာကိုတရုပ်ဖော်ပြသတဲ့နေရာမှာပါဝင်စေခြင်းပဲဖြစ်ပါတယ်ဒီကျောင်းသားတွေကိုသူတို့ကျောင်းကနေပြီးတော့ခေါ်လာကြတယ်ပြီးတော့တခြားကျောင်းမှာသင်ကြားရေးလုပ်တဲ့အခါမှာသူတို့ကတကယ်ကိုပဲတရုပ်ဖော်ခိုင်းတယ်ဆိုလိုတာကတော့ကျောင်းသူကျောင်းသားတွေကကျောင်းသူကျောင်းသားတွေကိုယ်တိုင်ကဆရာအတတ်ပညာသင်ကြားပို့ချပေးတဲ့သူတွေဖြစ်ကြပါတယ်တကယ်ကိုပဲဒီကျောင်းသူကျောင်းသားတွေဟာတခြားကျောင်းကဆရာဆရာမတွေနဲ့စာလို့ရှိရင်ဒီသင်ကြားနည်းနာပုံမှာပုံမူပြီးတော့အတွေ့အကြုံရှိကြပါတယ်ဒီလိုနည်းနာအဖြစ်သူတို့ပါဝင်ခြင်းအဖြစ်သူတို့ဟာဒီသင်ကြားနည်းနာနဲ့ပတ်သက်ပြီးတော့ပုံမူရှင်းလင်းလာခဲ့ကြပါတယ် Today this school the Hungarian, that's the name of the village, the Hungarian school has a network consisting of about 200 follower schools, and some of these follower schools became training schools. So now what this school is doing is not anymore training directly teachers, but they are training trainers who will train the teachers. ဒီကျောင်းမှာဆိုလို့ရှိရင်เนาะဒီဟာယူကာတာဆိုတဲ့ဒီကျောင်းမှာဆိုလို့ရှိရင်เนาะအခုဆိုလို့ရှိရင်ဒီသင်ကြားရေးနည်းနာနဲ့ပတ်သက်ပြီးတော့ဒီတခြားကျောင်း200ကနေပြီးတော့ဗောနော်ကျောင်းအခြားကျောင်းပေါင်း200ကနေပြီးတော့ကွန်ရက်အဖြစ်နဲ့ပူပေါင်းပါဝင်ပြီးတော့သင်ကြားနေကြတာဖြစ်ပါတယ်ဒီကျောင်းတွေက200တဲကမှအများစုပါဆိုလို့ရှိရင်တော့ဒီသင်ကြားနည်းနာကိုပြန်လည်မျှဝေပေးတဲ့ကျောင်းတွေအဖြစ်နဲ့ဆောင်ရွက်နေတာတွေရှိလာပါပြီဒါကြောင့်မလို့ဒီဟက်ယူကာတာဆိုတဲ့ကျောင်းဟာဆိုလို့ရှိရင်တော့ဒီဆရာဆရာမတွေကိုသင်ကြားပေးတာတွေကိုသူတို့ကဆက်လက်ပြီးတော့မလုပ်ဆောင်တော့ပါဘူးသူတို့ကဘာလို့လုပ်ဆောင်လဲဆိုရင်ဒီသင်ကြားနည်းနာတွေကိုမျှဝေပေးမဲ့ trainer တွေကိုပြန်လည်ပြီးတော့ training ပေးတာတွေပေါ့နော်ပြန်လည်ပြီးတော့သင်တန်းပေးတာတွေကိုလုပ်ဆောင်ပါတယ် And these 200 schools, they have yearly conferences, workshops. Here you can see one photo of one of those conferences where teachers, school leaders, they are sharing their knowledge and experiences with each other. So this network works as a huge learning community. ဒီပေါ့နော်ဒီကွန်ရက်မှာပါဝင်တဲ့အကြောင်း200ကျော်အားဆိုလို့ရှိရင်နေ့စဉ်နေ့တိုင်းညီလာခံတွေအလုပ်ယုံဆွေးနွေးပွဲတွေကိုသူတို့ကကျင်းပပြုလုပ်လို့ရှိကြပါတယ်ဒီညီလာခံတွေအလုပ်ယုံဆွေးနွေးပွဲတွေမှာဆိုလို့ရှိရင်เนาะဆရာဆရာမတွေကျောင်းရဲ့ဥဆောင်တဲ့သူတွေကတက်ရောက်ကြပြီးတော့ဒီသင်ကြားရေးနီးနာနဲ့ပတ်သက်ပြီးတော့ KIP ဆိုတဲ့သင်ကြားရေးနီးနာနဲ့ပတ်သက်ပြီးတော့ပြန်လည်မျှဝေဆွေးနွေးကြပါတယ် The intensity of learning within this community can be illustrated by some data from our own research on teacher learning. We created a kind of teacher learning index. This is to measure how intensively teachers learn. And here we can see the value of this teacher learning index among those teachers who work in one of the KIP network schools and all the other teachers. And this learning index, teacher learning index, is unsurprisingly higher in the KIP network school teachers. ဒီလိုညီလာခံတွေမှာဆရာဆရာမတွေဘယ်လောက်ထိပြင်းပြင်းထန်ထန်ကိုသင်ယူကြတယ်လဲဆိုတာကိုဒီ KIP ဆိုတဲ့ပေါ့နော်ကွန်ရက်အတွင်းမှာဆရာဆရာမတွေဆရာအတတ်ပညာနည်းနာတွေကိုဘယ်လောက်ထိပြင်းပြင်းထန်ထန်သင်ယူကြတယ်လဲဆိုတာကိုဆရာကြီးတို့ရဲ့ကိုယ်ပိုင်သုတေသနကနေပြီးတော့မြင်နိုင်ပါတယ်ဒီနေရာမှာဆရာကြီးတို့ဟာ teacher learning ဆိုတဲ့ဆရာအတတ်ပညာသင်ကြားရေးအညွှန်းကိန်းဆိုတဲ့ဒီအဝါဟာရတစ်ခုကိုတည်ထွင်ခဲ့တာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်တော့ထူးထူးခြားခြားပဲ KIP network ထဲမှာပါဝင်တဲ့အကြောင်းတွေအားဆိုလို့ရှိရင်သူတို့ရဲ့ဆရာအတတ်ပညာသင်ကြားရေးအညွှန်းကိန်းတွေကမြင့်ပြီးတော့တခြားကျောင်းမှာရှိတဲ့ဆရာဆရာမတွေအားဆိုလို့ရှိရင်တော့ဆရာအတတ်ပညာသင်ကြားရေးအညွှန်းကိန်းမှာအနေငယ်နှိမ့်ချတာကိုတွေ့ရပါတယ်
And now, as I already mentioned, all this activity is supported by a methodological center which was created within the regional university. ရှေ့မှာတင်ပြခဲ့သလိုပဲဒီလိုမျိုးဒီသင်ကြားရေးနီးနာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတော့ဒီသင်ကြားရေးနီးနာဆိုင်ရာဗဟိုဌာနမှာပြန်လည်ပြီးတော့ဖော်ပြပါတယ် And now let me finish this presentation drawing some conclusions. အခုပဲပါလေအိမ်သားထဲမှာဘယ်လိုဖြစ်တာဒီခုနအော်နေသူအိမ်သား So the children are here with us. That's wonderful. ဟုတ်ကဲ့ပါဒီကနေ့ကျွန်တော်တို့ဒီဆွေးနွေးခဲ့တဲ့အကြောင်းအရာလေးကိုဒီကုန်းချုပ်ခွင့်ပြုပါ The first conclusion I would draw is that focusing on 21st century pupil student skills is particularly relevant in difficult social environments. ပထမဆုံးဒီညီကုန်းချုပ်ချင်တဲ့အကြောင်းအရာကတော့ဒီကျောင်းသူကျောင်းသားတွေရဲ့21ရာစုစွမ်းရည်ဖွံ့ဖြိုးတိုးတက်မှုကိုလေးနက်ထားခြင်းဆိုတာဟာဆိုလို့ရှိရင်เนาะအရန်ကိုခက်ခဲတဲ့လူမှုရေးဆိုင်ရာပြဿနာတွေကြုံတွေ့နေတဲ့ပတ်ဝန်းကျင်နဲ့လည်းပဲထူးထူးခြားခြားတင်ပြတာနိုင်ပါတယ်တင်လျော်နိုင်ပါတယ် So teaching, learning in the school, operating in a very difficult social environment is very much focusing on those skills like autonomy, critical thinking, collaboration, communication. They make huge efforts to strengthen the self-confidence of children. So that shows that the focus on 21st century skills is not a privilege of schools in favorable conditions, but also in schools which work in similar difficult conditions. ဒီစာသင်ကျောင်းရဲ့ခက်ခဲတဲ့လူမှုရေးဆိုင်ရာပတ်ဝန်းကျင်အခြေအနေမှာဆိုလို့ရှိရင်သူတို့ဟာဒီထင်စွမ်းသစ်လူမှုပေါင်းသင်းဆက်ဆံရေးပြီးတဲ့အခါမှာဒီ critical thinking လိုမျိုး21ရာစုကျွမ်းကျင်မှုတွေကိုသူတို့ကအလေးနဲ့ထားပြီးတော့ပြုစုပြောင်းထောင်ပေးနိုင်တာကိုတွေ့ရပါတယ်ဒါကြောင့်မလို့ဒီ21ရာစုကျွမ်းကျင်မှုတွေဟာဆိုလို့ရှိရင်တော့အထူးခွင့်ရေးတစ်ခုမဟုတ်ပါဘူးအရန်ကိုအဆင့်တန်းပေါ့နော်အရန်ကိုအားကောင်းဒီအပေးအားမြောက်ပြုလုပ်နိုင်တဲ့အခြေအနေမျိုးမှာစာသင်ကျောင်းတွေမှာဒီပြုစုပြောင်းထောင်ပေးနိုင်တဲ့အရာတစ်ခုတော့မဟုတ်ပါဘူးဒီခက်ခဲတဲ့အခြေအနေမှာလည်းပဲဒီ21ရာစုကျွမ်းကျင်မှုတွေကိုပြုစုပြောင်းထောင်ပေးနိုင်ပါတယ် But of course, developing those 21st century skills requires specific teacher competencies. And the development of these relevant teacher competencies can be effectively done if some conditions are given. ဒါပေမဲ့လို့တော့ဒီ21ရာစုကျွမ်းကျင်မှုတွေကိုဖွံ့ဖြိုးလာအောင်ပြုစုပြောင်းထောင်ပေးတဲ့နေရာမှာတော့ဒီအချို့သောဒီပြုစုပြောင်းထောင်ပေးတဲ့နေရာမှာဆရာမတွေအနေနဲ့လိုအပ်တဲ့ဒီကျွမ်းကျင်မှုတွေတော့ရှိပါတယ်ဒီကျွမ်းကျင်မှုတွေကိုတိုးမြင့်ပေးဖို့အတွက်ဆိုလို့ရှိရင်တော့ကျွန်တော်တို့ဟာတချို့သောအခြေအနေတွေမှာမှထိထိရောက်လှုပ်ဆောင်နိုင်မယ်ဆိုတာသိကြပါတယ် So I think this case demonstrates well that the development of relevant teacher competencies is effective if it is first equipping teachers to perform sometimes quite radical innovations. ဒီဖြစ်ရအခြေပြုလေ့လာမှုပါဆိုလို့ရှိရင်เนาะဆရာဆရာမတွေမှာလိုအပ်တဲ့တင့်လျော်တဲ့ကျွမ်းကျင်မှုတွေကိုဘယ်လိုမျိုးပြုစုပြောင်းထောင်ပေးရမလဲဆိုတာကိုကောင်းမွန်စွာတရုပ်ဖော်ပြသနိုင်မယ်လို့ပြောလင်းပါတယ်ဒီနေရာမှာဆိုလို့ရှိရင်เนาะဆရာဆရာမတွေအားဆိုလို့ရှိရင်သူတို့ကိုပုံမူပြီးတော့တိုးတက်ကောင်းမွန်လာဖို့အတွက်အရန်ကိုအရေးကြီးရဲ့စွမ်းရည်တွေကိုပြုစုပြောင်းထောင်ပေးရမှာဖြစ်ပါတယ် If it is supported by horizontal learning, both within the school, between teachers,
so teachers are learning from each other, but also between schools, schools are learning from each other. ဒီလိုဆရာဆရာမတွေရဲ့ဆရာအတတ်ပညာဖွံ့ဖြိုးတိုးတက်မှုကိုကျောင်းတွင်းမှာရှိတဲ့ဆရာဆရာမတွေအချင်းချင်းကြားမှာဆောင်ရွက်ရမှာဖြစ်တယ်လို့တခြားကျောင်းတွေနဲ့လည်းပဲချိတ်ဆက်ပြီးတော့ဆောင်ရွက်ရမှာဖြစ်ပါတယ် There is also a need for school university collaboration. Without the active participation, without the active assistance of universities, schools cannot perform what this school has been performing in teaching other teachers. ဒါအပြင်ဒီဆရာဆရာမတွေရဲ့ရည်သွေးဖွံ့ဖြိုးလာဖို့အတွက်ဆိုလို့ရှိရင်တော့စာသင်ကျောင်းတွေနဲ့တက္ကသိုလ်တွေကြားမှာပူးပေါင်းဆောင်ရွက်ဖို့လိုအပ်ပါတယ်ဒီတက္ကသိုလ်ရဲ့ပူးပေါင်းဆောင်ရွက်မှုသာမရှိဘူးဆိုရင်အထောက်ပံ့သာမရှိဘူးဆိုလို့ရှိရင်တော့ရှေ့မှာတင်ပြခဲ့တဲ့စာသင်ကျောင်းဟာဆိုလို့ရှိရင်တော့ဒီသင်ကြားနည်းနာတွေကိုပြန်လည်မျှဝေပြီးတဲ့ဗဟိုဌာနတစ်ခုအနေနဲ့ဆောင်ရွက်နိုင်မှာတော့မဟုတ်ပါဘူး And this kind of intensive learning that we could see, I mean teacher learning, that we can see in this school can happen only if the school operates as an intelligent learning organization. And let me finish to add an important element that in the case of this school, the transformation which made it possible to become what they are now lasted at least 10 years, 1 decade. So this is a process that requires time. ဒီလိုဆရာအတတ်ပညာဖွံ့ဖြိုးတိုးတက်မှုတွေရှိလာဖို့အတွက်ဆိုလို့ရှိရင်တော့စာသင်ကျောင်းတွေဟာညာနာပိုင်းဆိုင်ရာဖွံ့ဖြိုးလို့တော့ဒီသင်ယူဖွံ့ဖြိုးတိုးတက်လို့တဲ့အဖွဲ့အစည်းတွေဖြစ်နေလှုပ်ဆောင်ရမှာဖြစ်ပါတယ်ဒီဆရာဆရာမတွေရဲ့ဒီလိုပြုပြင်ပြောင်းလဲမှုဟာဆိုလို့ရှိရင်တော့ဒီအနည်းဆုံးတော့10နှစ်ကြာတာကိုတွေ့ရမှာဖြစ်ပါတယ်10စုနှစ်တစ်ခုကြာကြာမြင့်လေးရှိပါတယ် Well, this is what I wanted to tell you about the Heyu Kerestur case. And now I would like to invite you to form the smaller groups in breakout rooms. And again, like in the previous I ask each group to bring at least one common question that I try to respond when we come back to this common space. So now it's time to discuss things in small groups and to formulate one common group question. ဒီကတော့ကျွန်တော်တို့ဒီဖြစ်ရခြေပြုစာသင်ကျောင်းရဲ့အကြောင်းကိုတင်ပြဆွေးနွေးခဲ့တာဖြစ်ပါတယ်အခုဆိုလို့ရှိရင်တော့ကျွန်တော်တို့ကရှေ့မှာပြုလုပ်နေကြအတိုင်းပဲဒီအုပ်စုငယ်တွေခွဲပြီးတော့ကျွန်တော်တို့ဆွေးနွေးကြမှာဖြစ်ပါတယ်ဒီအုပ်စုငယ်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ကရှေ့ကအတိုင်းပဲဒီဆရာဆရာမတို့ဟာဒီအုပ်စုထဲမှာဆွေးနွေးပြီးတော့ပုံသဘောတူညီတဲ့မေးခွန်းတစ်ခုပေါ်ထွက်လာအောင်ဆွေးနွေးပြရမှာဖြစ်ပါတယ်ဒါပြီးရဲ့အခါမှာကျွန်တော်တို့ဒီမျက်နှာစုံကြီးဒီဟိုပါပေါ့နော်ဒီ session မှာဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီမေးခွန်းအကြောင်းကိုပြန်လည်ဆွေးနွေးကြမှာဖြစ်ပါတယ် So people are back here and one of the questions has already been copied into the chat box. Do you also want to maybe we do not have much time to reporting orally, so I'll start responding to the questions. Okay. Yep. Let me inform to the rest of the audience. Yeah. ဆရာဆရာမများခင်ဗျာကျွန်တော်တို့ဒီဆရာဆရာမတို့လည်းပြန်လဲရောက်ရှိလာပြီဆိုတော့ဒီပြီးတော့ group ထဲမှာဒီ chat ထဲမှာလည်းပဲဒီကျွန်တော်တို့ရဲ့မေးခွန်းတချို့ကိုဒီထည့်ထားပေးတာတွေ့ပါတယ်ဆရာကြီးအနေနဲ့ဒီအချိန်အကန့်အသတ်ကြောင့်ပေါ့နော်ဒီ facilitator အနေနဲ့ပြန်လဲပြီးတော့ report လုပ်ဖို့အတွက်အချိန်ကန့်သတ်ရှိတဲ့အတွက်သူအနေနဲ့စတင်ပြီးတော့ဒီမေးခွန်းတွေကိုပြန်လဲပြီးတော့ဖြေကြားပေးပါတော့မယ်ပြန်လဲဆွေးနွေးပေးပါတော့မယ် So should I start reacting to the questions?
Yes, please, Professor. The one which has already been copied into the chat box came from group 3, so I shall start with that. And, well, the first question was whether this method can be used when class sizes are so big as in Myanmar. By the way, Myanmar is not the only country in Asia with large class size, and under the time constraints. Well, first, as I mentioned, this method was imported from the United States, where it was used in schools working with disadvantaged Spanish-speaking minorities. And it was used especially in large classes, because a key element of this method, as you could see, is that the teacher is decentralizing the management of teaching to student groups. So the teacher is inviting the pupils in the groups to take elements of her job. There is one boss, the little teacher. There is, as I said, someone who is responsible for time management, someone who is responsible for discipline in the group, someone who is responsible for the equipment, and so this decentralization makes it possible to use it in large classes. I stop for translation. Thank you. ဟုတ်ကဲ့ပထမဆုံးမေးခွန်းကတော့ကျွန်တော်တို့အုပ်စု3ကနေပြီးတော့ရောက်ရှိလာတာဖြစ်ပါတယ်ဒီအုပ်စု3ရဲ့ဒီပေါ့နော်မေးခွန်းအားဆိုလို့ရှိရင်တော့ဒီသင်ကြားရေးနည်းနာကိုမြန်မာနိုင်ငံမှာလိုမျိုးစာသင်ခန်းတွေမှာကျောင်းသားအရန်များပြတဲ့စာသင်ခန်းပါပြီးတဲ့အခါမှာအချိန်အကန့်အသတ်ပဲရှိရဲ့စာသင်ခန်းတွေမှာဘယ်လိုမျိုးအသုံးပြုလဲဆိုတာကိုမေးမြန်းထားတာပဲဖြစ်ပါတယ်ဒီပထမဆုံးအနေနဲ့ဒီသင်ကြားရေးနည်းနာကိုဒီ CIP ဆိုတဲ့ Complex Instructional Program ဆိုတဲ့သင်ကြားရေးနည်းနာကိုတော့ကျွန်တော်တို့က American ပြည်ထောင်စုကနေပြီးတော့တင်သွင်းလာတာဖြစ်ပါတယ်ဒီသင်ကြားနည်းနာရဲ့ရှေ့ဦးရည်ရွယ်ချက်ကတော့ဒီစပိန်ဘာသာစကားပြောကြတဲ့အစင်းရဲတဲ့ကျောင်းသူကျောင်းသားတွေအတွက်ရည်ရွယ်တာဖြစ်ပြီးတော့သူ့ရဲ့ကနဦးဒီသင်ကြားနည်းနာကိုတီထွင်စမ်းသပ်အသုံးပြုခဲ့တဲ့နေရာဆိုလို့ရှိရင်လည်းပဲကျောင်းသူကျောင်းသားတွေအများကြီးပါဝင်တဲ့သင်ခန်းစာသင်ခန်းတွေမှာအသုံးပြုခဲ့တာဖြစ်ပါတယ်သူရဲ့မူလကိုလည်းကဒီကြီးမားတဲ့စာသင်ခန်းတွေမှာအသုံးပြုတာဖြစ်ပါတယ်ဒီသင်ကြားနည်းနာရဲ့ဒီအဓိကအချင်းအရာတစ်ခုကပါတယ်လဲဆိုလို့ရှိရင်ဘ ਹੁ ချုပ်ကင်မှုကိုရှော့ချခြင်းပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကျောင်းသူကျောင်းသားတွေကအုပ်စုဖွဲ့လုပ်ကင်ရပြီးတော့ဆရာဆရာမကကျောင်းသူကျောင်းသားတွေကိုဒီဆရာတယောက်ရဲ့အခန်းကဏ္ဍမှာပါဝင်ပေးဖို့အတွက်ဆရာတယောက်အဖြစ်နဲ့လှုပ်ဆောင်ဖို့အတွက်ကျောင်းသူကျောင်းသားတွေကိုဖိတ်ခေါ်ရပါတယ်ဆိုတဲ့အခါကျတော့ကျောင်းသားတယောက်ဟာဆိုလို့ရှိရင်ဒီboss အငယ်သားလေးဖြစ်လိမ့်မယ်ဒီရဲ့အခါတချို့အုပ်စုကကြတော့ဒီအချိန်စီမံခန့်ခွဲနဲ့ပတ်သက်ပြီးတော့တာဝန်ယူရမယ်တချို့အုပ်စုကကြတော့စီကံတေဝုနဲ့ပတ်သက်ပြီးတော့တာဝန်ယူရမယ်တချို့အုပ်စုကတော့ဒီလိုအပ်တဲ့အထောက်အကူပြုပစ္စည်းတွေကရိယာတွေကိုယူဆောင်တဲ့နေရာမှာတာဝန်ယူရတာဖြစ်ပါတယ်သူရဲ့သဘောတဘာဝကိုတွေကအုပ်စုဖွဲ့လှုပ်ဆောင်ရတာဖြစ်ပြီးတော့ဒီကြီးမားတဲ့စာသင်ခန်းတွေမှာအသုံးပြုလို့ရှိတာဖြစ်ပါတယ်But not only class size, but also the time constraint issue appeared in the question. So I would like to react to that as well. When the school started using about 1/4 or 1/5 or 1/6 of the time to use the CIP method, of course, they took risks. ဒီဘေးကုန်းမှာဆိုလို့ရှိရင်เนาะကျွန်တော်တို့ဒီစာသင်ခန်းရဲ့အကျွဲအစားအပြင်ဒီအချိန်နဲ့ပတ်သက်ပြီးတော့လည်းပဲအကန့်အသတ်ပဲရှိတဲ့အချိန်နဲ့ပတ်သက်ပြီးတော့လည်းဘေးကုန်းပေးတာပါဝင်ပါတယ်ဒါကြောင့်မလို့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ပြန်လည်ပြီးတော့ဖြေချခြင်းပါတယ်ဟုတ်ပါတယ်ဒီသင်ကြားရေးနည်းနာကိုဒီစာသင်ခန်းရဲ့ဒီစာသင်
တနေ့တာစတင်ခြင်းရဲ့၄ပုံပုံတစ်ပုံဒါမှမဟုတ်လို့ရှိရင်တော့၅ပုံပုံတစ်ပုံကိုဒါအသုံးပြုမယ်ဆိုလို့ရှိရင်တော့အရန်ကိုအနေနဲ့များလုံးပါတယ် So they were using this time not to progress with the content of the curriculum, but to deepen learning. So they sacrificed part of the time of extended progression to progression towards the depth of learning. If there is a rigid administration which does not tolerate taking that risk, CIP cannot be constructed in a school. But taking these risks made it possible for the school to make children much more motivated, much more committed to learning. School violence almost completely disappeared. So at the end, they were gaining time instead of losing time. ဒီသင်ခန်းစာဆိုလို့ဒီသင်ကြားရေးနည်းနာဆိုလို့ရှိရင်เนาะစာသင်ခန်းတွေရဲ့ဖြစ်ပေါ်တိုးတက်မှုတွေနဲ့အတူတူပေါင်းစပ်ပြီးတော့အသုံးပြုရတာဖြစ်ပါတယ်ဒါကြောင့်မလို့ဒီကျောင်းမှာဆိုလို့ရှိရင်တော့သူတို့စာသင်ခန်းရဲ့အချိန်တချို့ကိုသူတို့ဟာဗာလဲဆိုလို့ရှိရင်အနစ်နာခံပြီးတော့ဒီသင်ကြားနည်းနာကိုဖော်ဆောင်မှုအတွက်အသုံးပြုခဲ့ကြပါတယ်ဒီကျောင်းတစ်ခုရဲ့စီမံခန့်ခွဲရေးဟာအရန်ကိုတင်းကျပ်ပြီးတော့ KIP ကိုဖော်ဆောင်မှုအတွက်ဒီမစွန့်စားရဘူးဆိုလို့ရှိရင်တော့ KIP ကပေါ်ပေါက်လာမှာတော့မဟုတ်ပါဘူးဒါပေမဲ့လို့ဒီကျောင်းတစ်ခုဟာဒီ KIP ကိုဖော်ဆောင်မှုအတွက်ထူးထူးခြားခြားစွန့်စားရမယ်ဆိုလို့ရှိရင်ဒီ KIP ကိုဒီသင်ကြားနည်းနာပေါ်ပေါက်လာအောင်လို့အဓိကထားဆောင်ရွက်မယ်ဆိုလို့ရှိရင်เนาะသူတို့ဟာကျောင်းသူကျောင်းသားတွေအနေနဲ့ပုံမူပြီးတော့တက်ကြွရှိလာတာသင်ကြားရေးမှာပုံမူပြီးတော့အာယုံစိုက်လာတာအချိန်ပေးလာတာနဲ့နောက်ဆုံးမှာဒီကျောင်းတွင်းအကြမ်းဖက်မှုတွေပပျောက်လာတာယုံနေလာတာကိုတွေ့ရှိရမှာဖြစ်ပါတယ်နောက်ဆုံးမှာဆိုလို့ရှိရင်တော့ဒီအရာတွေဟာကျောင်းကိုပို့ပြီးတော့သင်ကြားရေးဆိုင်ရာအချိန်တွေပုံမူရရှိအောင်လို့အထောက်အကူပြုမှာဖြစ်ပါတယ် Okay, and now let me skip to the question coming from group 4, which is about whether this way of using time is regulated at the level of the whole school or at the level of a single class. Well, it is regulated at the level of the whole school. So the school has a timetable which contains every KIP lesson. So when you look at the timetable of the schedule of the school, you can see exactly in which class, in which subject a KIP lesson is being held in the school. နောက်ထပ်မေကုတစ်ခုကိုတွားကြည့်ပါတယ်ဒါကတော့အုပ်စု group 4ကမေကုပဲဖြစ်ပါတယ်ဒီမေကုမှာဆိုလို့ရှိရင်တော့ဒီ KIP lesson ကိုထည့်သွင်းသင်ကြားဖို့အတွက်အချိန်ကြာဆွဲတဲ့အခါမှာကျောင်းတစ်ခုအနေနဲ့တစ်ခုလုံးအနေနဲ့ဒီအချိန်ကြာကိုဆွဲတာလားဒါမှမဟုတ်လို့ရှိရင်စာသင်ခန်းတစ်ခန်းအနေနဲ့အတန်းအနေနဲ့ဒီအချိန်ကြာကိုဆွဲတာလားဆိုတဲ့မေကုပဲဖြစ်ပါတယ်ဒီမေကုအတွက်ဆိုလို့ရှိရင်တော့ကျွန်တော်တို့ကစာသင်ကျောင်းတစ်ကျောင်းအနေနဲ့ဒီ KIP lesson ကိုဖော်ဆောင်ဖို့အတွက်ကျောင်းတစ်ခုလုံးအနေနဲ့အချိန်ကြာကိုရေးဆွဲဆောင်ရွက်တာဖြစ်ပါတယ်ဒါကြောင့်မလို့ဒီအချိန်ကြာကိုသာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်တော့ဘယ်နေ့ဘယ်အတန်းမှာဘယ်ဘာသာရဲ့အချိန်ဟာ KIP lesson ကိုအကောင့်ထဲပေါ်ရမလဲဆိုတာကိုမြင်တွေ့နိုင်ပါတယ် And let me now react to the question, which factors attract teachers in the school to work happily despite low income? What teachers experience in the school is that they are permanently in an extremely stimulating intellectual climate. Since they are in a continuous
reflection, discussion about what they do, they have this feeling of doing a meaningful work. So work became a satisfying activity for them, because when in the morning they go to the school, they have this feeling that, well, I have lots of ideas that today I can realize, and I shall discuss that with my colleagues. So the workplace itself became an attractive place. And the other thing is that while in the past they had lots of difficult students, troublemakers, now practically everyone is motivated, and working with motivated pupils, that's a source of pleasure for teachers. နောက်ထပ်မေးခွန်းတစ်ခုကတော့ဒီလိုမျိုးစာသင်ကျောင်းတွေမှာဆရာဆရာမအနေနဲ့ဒီဝင်ငွေနေပါတော့လည်းပဲဘာဖြစ်လို့ပျော်ရွှင်ရွှင်နဲ့လုပ်ငန်းလုပ်ဆောင်ခြင်းစိတ်ဖြစ်ရတာလဲဆိုတဲ့မေးခွန်းပဲဖြစ်ပါတယ်ဒီမေးခွန်းအတွက်ပထမဖြေကတော့ဆရာဆရာမတွေကဒီလုပ်ငန်းခွင်မှာဆိုလို့ရှိရင်အစဉ်တစိုက်ပေါ့နော်သူတို့ရဲ့ဒီညာနာပိုင်းဆိုင်ရာဖွံ့ဖြိုးရေးကိုဖွံ့ဖြိုးတိုးတက်ရေးအတွက်လှုံ့ဆော်မှုတွေရှိနေလို့ပဲဖြစ်ပါတယ်သူတို့ဟာသူတို့လှုံ့ဆော်ခဲ့တဲ့အရာတွေနဲ့ပတ်သက်ပြီးတော့ပြန်လည်သုံးသပ်ဆင်ခြင်ဖို့အတွက်ဒီဟာတွေကလုပ်နေတာဟာအဓိပ္ပာယ်ရှိပါလားဆိုပြီးတော့ပြန်လည်ပြီးတော့ဆွေးနွေးတိုင်ပင်ဖို့အတွက်သူတို့လုပ်ဖို့ကိုင်ဘက်ကောင်းနေရှိနေတယ်အလုပ်ကိုင်ပတ်ဝန်းကျင်တစ်ခုရှိနေတာပဲဖြစ်ပါတယ်သူတို့ကသူတို့လုပ်ရတဲ့အလုပ်တွေနဲ့ပတ်သက်ပြီးတော့စိတ်ကျဉ်မှုရရှိနေလေရှိပါတယ်ဥပမာအဖြစ်တော့သူကနေ့တစ်နေ့မှာမနက်ဖက်အလုပ်ကိုသွားတဲ့အချိန်မှာဆိုရင်သူရရှိတဲ့ idea နဲ့ပတ်သက်ပြီးတော့သူသင်ကြားရေးမှာသူရရှိတဲ့ idea နဲ့ပတ်သက်ပြီးတော့သူရဲ့လုပ်ဖို့ကိုင်ဘက်တွေနဲ့အတူတူဆွေးနွေးတိုင်ပင်ခွင့်တွေရရှိနေတယ်တကယ်ကိုထူးခြားကောင်းမွန်တဲ့လုပ်ငန်းခွင်ရှိနေလို့ပဲဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ဗာလဲဆိုလို့ရှိရင်ဒီကျောင်းရဲ့အစကနဦးအခြေအနေမှာဒီပြဿနာရှာတတ်တဲ့ကျောင်းသားတွေအများကြီးရှိရဲဆိုပေမဲ့ဒီသင်ကြားနေတာကိုအသုံးချလိုက်တဲ့အချိန်ကနေစပြီးတော့သင်ကြားသင်ယူဖို့အတွက်တက်ကြွဖြတ်လက်နေတဲ့ကျောင်းသူကျောင်းသားတွေဖြစ်လာပါတယ်ဒါဆရာမတွေအတွက်ကတော့တကယ်ကိုစိတ်ကျေနပ်စရာကောင်းတဲ့အခြေအနေပဲဖြစ်ပါတယ်ဒါကြောင့်မလို့သူတို့တွေဟာဒီစာသင်ကျောင်းမှာဝင်ငွေနေတော်လည်းပဲစာသင်ရတာကိုပျော်ရွှင်နေတတ်ကြတာဖြစ်ပါတယ် From the many questions I received, well, I would be very happy to answer all of them, but because of the time constraint I have to select, I am coming back to this question of whether this practice is can be transferred from the Hungarian context to the Myanmar context. Well, let me first stress that this method cannot be transferred even within Hungary from one school to another school. In one school, it works, and in another school, it doesn't work. And one of the key implications is that the use of this method can be done only on a voluntary basis if the staff, if the community of a school is willing to do it. It cannot be made general. It can spread in a country. An increasing number of schools can start using it, but making it compulsory or general would kill this method. ဟုတ်ကဲ့ပါအခုဆိုရင်ချက်ပေါက်တယ်မှာတော့မေကွန်းတွေအများကြီးပဲရောက်ရှိလာတာတွေ့ပါတယ်ဒါပေမဲ့ဆရာကြီးအနေနဲ့ဒီမေကွန်းတွေအားလုံးကိုပြန်လည်ဖြေကြားဆွေးနွေးပြဖို့အတွက်အရန်ကိုပျော်ရွှင်မိပါတယ်ဒါပေမဲ့လို့လည်းအချိန်ကန့်သက်ရှိတဲ့အတွက်ကျွန်တော်တို့တချို့သောမေကွန်းတွေကိုပဲရွေးချယ်ပြီးတော့ဖြေဆိုပေးမှာဖြစ်ပါတယ်နောက်ထပ်မေကွန်းတစ်ခုကတော့ဒီသင်ကြားရေးနီးနာကိုပေါ့နော်ဒီဘက်ပေါင်းစုံကနေပြီးတော့စဉ်းစားထားတဲ့သင်ကြားရေးနီးနာကိုဟန်ဂေရီနိုင်ငံကနေပြီးတော့မြန်မာနိုင်ငံကိုဘယ်လိုမျိုးပြောင်းလဲပြီးတော့အသုံးချမလဲဆိုတဲ့မေကွန်းပဲဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့သတိထားရမယ့်တစ်ချက်ကတော့ဟန်ဂေရီနိုင်ငံမှာတော့စာသင်ကျောင်းတစ်ကျောင်းကနေပြီးတော့တခြားကျောင်းတစ်ခုမှာဒီ KIP method ကိုအသုံးချတဲ့နေရာမှာအလုံးမဖြစ်တာကိုတွေ့ရှိရပါတယ်ဒီနည်းကအလုပ်ဖြစ်ဖို့အတွက်ဆိုလို့ရှိရင်တော့ဆရာဆရာမတွေဟာဒီ volunteer basis နဲ့အလုပ်လုပ်ကြရမှာဖြစ်ပါတယ်ဒီကျောင်းလေးမှာရှိတဲ့ဆရာဆရာမပတ်ဝန်းကျင်အားဆိုလို့ရှိရင်လည်းပဲဒီကျောင်းဒီသင်ကြားနည်းနာကိုဖော်ဆောင်ဖို့အတွက်စိတ်အားထက်သန်နေမှာဖြစ်ပါတယ်ပြီးတဲ့အခါကျတော့ဒီသင်ကြားနည်းနာကို
နိုင်ငံတစ်ခုလုံးအနေနဲ့ပြန့်နှံ့မှုအတွက်ဒီပေါ့နော်ဒီအတင်းအကျပ်ဆောင်ရွက်စီမယ်ဆိုလို့ရှိရင်တော့ဒီသင်ကြားနီးနာဟာအလုံးမဖြစ်နိုင်ပါဘူးသေဆုံးသွားနိုင်ပါတယ် We have not only a story of successful adaptation of this method, but we also have a story of failures. In some cases, a school tried to adopt it, and they failed. They were not able to do it. But coming back to Myanmar, I would say that Myanmar as a country, of course, could not adapt this method. But it's sure that there are certain schools in Myanmar which, if they want and if they get sufficient external support, at least moral support, they can do it. And if there is just 2 or 3 schools doing it, then it becomes a model which starts attracting followers. ဒီသင်ကြားနည်းနာကိုဒီပြောင်းလဲကျင့်သုံးအသုံးချဖို့အတွက်ပြုလုပ်တဲ့နေရာမှာဆိုလို့ရှိရင်ဆရာကြီးတို့နိုင်ငံမှာအောင်မြင်ခဲ့တဲ့ဖြစ်ရပ်တွေဒါမှကကြာရှုပ်ခဲ့တဲ့ဖြစ်ရပ်တွေလည်းရှိပါတယ်မြန်မာနိုင်ငံမှာဆိုလို့ရှိရင်နိုင်ငံတစ်ခုလုံးအနေနဲ့ဒီသင်ကြားနည်းနာကိုဖော်ဆောင်မှုအတွက်ဆိုတာကမဖြစ်နိုင်ပါဘူးအဲ့ဒီဆရာမတွေဟာလုံလောက်တဲ့အထောက်ပံ့တွေကိုသာရရှိမယ်ဆိုရင်အ ਨੇ ဆုံးတော့ဒီ moral ပိုင်းဆိုင်ရာအထောက်ပံ့ကိုရရှိမယ်ဆိုလို့ရှိရင်တော့ဒီကျောင်းတွေမှာဒီသင်ကြားနည်းနာကိုကျင့်သုံးနိုင်မှာဖြစ်ပါတယ်အ ਨੇ ဆုံးဒီကျောင်း2ကျောင်း3ကျောင်းလောက်ဟာဒီသင်ကြားနည်းနာကိုအောင်မြင်စွာအသုံးချနိုင်ပြီဆိုလို့ရှိရင်တော့ဒါဟာဒီတခြားကျောင်းတွေအတွက်ဒီအတူတူစရာနမူနာတစ်ခုဖြစ်လာပါမယ်ဒါဆိုလို့ရှိရင်တော့တခြားကျောင်းတွေကလည်းပဲဒီသင်ကြားနည်းနာကိုလက်ခံကျင့်သုံးဖို့အတွက်စိတ်ဝင်စားရှိလာပါလိမ့်မယ် And now, unfortunately, that will be the last question I can react to. But as it was mentioned earlier, we can continue the interview that was started by one of our doctoral students. And in this interview, I can answer each question one by one. But now in this situation, I can give answer only to one further question. And this is the one about intelligent learning organizations. ဟုတ်ကဲ့ပါဒီတစ်ခုကတော့ကျွန်တော်တို့နောက်ဆုံးပြန်လည်ဖြေကြားဆွေးနွေးပေးမယ့်မေးခွန်းပဲဖြစ်ပါတယ်ဒီမှာမေးခဲ့တဲ့မေးခွန်းတွေအားလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရခိုင်ကပြုလုပ်နေကြအတိုင်းပဲဒေါက်တာကျောင်းသားတစ်ယောက်ကနေပြီးတော့ဆရာကြီးကိုအင်တာဗျူးပြုလုပ်ပြီးတော့ record လုပ်ထားတဲ့ဗီဒီယိုကိုပြန်လည်ပြီးတော့ပေးပို့ပေးပါမယ်ဒါပေမဲ့လို့ဒီလို Zoom session မှာတော့ကျွန်တော်တို့ဒီမေးခွန်းကိုတော့နောက်ဆုံးအနေနဲ့ထားပြီးတော့ပြန်လည်ဖြေကြားဆွေးနွေးပေးပါမယ် So if you are asking someone who is an organizational developer, someone who is developing organizations, this person would tell you that we can teach, we can educate organizations just like individuals. ဒီမေးခွန်းကတော့ကျွန်တော်တို့ intelligent learning organization ဆိုတဲ့ဒီညာနာပိုင်းဆိုင်ရာအရာသင်ယူဖွံ့ဖြိုးတိုးတက်လို့တဲ့အဖွဲ့အစည်းနဲ့ပတ်သက်တာပဲဖြစ်ပါတယ်။သင်ကသာဒီပေါ့နော် organization ဖွံ့ဖြိုးတိုးတက်မှုအဖွဲ့အစည်းတွေရဲ့ဖွံ့ဖြိုးတိုးတက်မှုနဲ့ပတ်သက်ပြီးတော့လုပ်ငန်းလှုပ်ဆောင်နေတဲ့တယောက်ကိုမေးခွန်းထုတ်မယ်ဆိုလို့ရှိရင်တော့သူဟာလူတဦးချင်းစီတယောက်ချင်းစီကိုသင်ကြားဖွံ့ဖြိုးရေးအတွက်သင်ကြားပေးနိုင်တယ်လို့ပဲဒီအဖွဲ့အစည်းတွေကိုလည်းပဲဖွံ့ဖြိုးဖို့အတွက်သင်ကြားပေးနိုင်တယ်လို့ဖြေကြားမှာဖြစ်ပါတယ်။ So organizational developers, including those who are working in the education sector, they have an elaborated methodology they use to transform an average organization into an intelligent learning organization. So they have their own elaborated strategy, and I can make a few elements of this strategy. I can mention a few elements of this strategy. ဒီအဖွဲ့အစည်းတွေဖွံ့ဖြိုးရေးဆိုင်ရာဆောင်ရွက်သူတွေဟာဆိုလို့ရှိရင်တော့သူတို့ကဒီအဖွဲ့အစည်းတွေကိုညာနာပိုင်းဆိုင်ရာအရာဖွံ့ဖြိုးတိုးတက်လို့တဲ့အဖွဲ့အစည်းတွေဖြစ်လာဖို့အတွက်လေ့ကျင့်သင်ကြားပေးတဲ့နည်းနာတွေရှိပါတယ်သူတို့မှာဒီလိုနည်းနာတွေရှိပါတယ်ဆရာကြီးအနေနဲ့လည်းပဲဒီနည်းနာတွေကအချို့သော element တွေကိုဖော်ပြဆွေးနွေးပေးနိုင်ပါတယ် So when we do such a work, we start typically by creating or encouraging the school
school to create a common vision about its future. မှာတော့အရေးကြီးတဲ့အရာဆိုလို့ရှိရင်တော့ဖွဲ့စည်းတဲ့မျိုးတိုးတက်ဖို့အတွက်လေ့ကျင့်ကြတဲ့နေရာမှာပထမဆုံးအနေနဲ့အရေးကြီးတဲ့အချက်အားဆိုလို့ရှိရင်တော့စာသင်တွေကိုဒီအလုံးပုံတူညီတဲ့စီမံချက်တစ်ခုရှိတာဖို့အတွက်တိုက်တွန်းပေးတာမှာပို့လို့ရှိရင်ပြုလုပ်အောင်ဖြစ်ပါတယ် So teachers and the school and their leaders together, they start thinking about what their specific goals are, in what they are different from other schools, what their specific profile, specific organization, personality, their identity is. When we are using the instrument called SWOT analysis, strength, weaknesses, threats, opportunity analysis. ဒုတိယတစ်ချက်အနေနဲ့လောက်ရမယ့်ဖြစ်ပဲလို့လုပ်ငန်းဆောင်တာကတော့ဒီမိမိတို့ကိုမိမိတို့အကဲဖြတ်ပြီးတော့ပြန်သုံးခြင်းပဲဖြစ်ပါတယ်။ဒါကိုနည်းနည်းဆောင်ရွက်ရမှာဖြစ်ပါတယ်။ဒါကိုဒီလိုဆောင်ရွက်တဲ့အခါမှာသုံးရမယ့်ဒီနည်းလမ်းတစ်ခုကတော့ SWOT analysis ဆိုတဲ့ဒီနည်းလမ်းပဲဖြစ်ပါတယ်။ SWOT analysis ကဘာလဲဆိုလို့ရှိရင်မိမိတို့ရဲ့ strength ဆိုတဲ့အားသာချက်တွေ weakness ဆိုတဲ့အားနည်းချက်တွေ opportunity ဆိုတဲ့ဒီတွေနဲ့ဒီတဲ့အခါမှာဒါတွေကိုရှာဖွေရမှာဖြစ်ပါတယ် sorry forget about the last one. The four elements of SWOT, the opportunity is the opportunity and threats. Strengths, weaknesses, opportunities, threats. Okay, now so the crew are threats to the change how move the down go the last and say about it. Yes, and all this process happens is accompanied by a very intensive communication within the school. So a learning organization, one condition to become a learning organization, that you have to intensify communication between all the different stakeholders within the school, including students. ဒီလိုမျိုးဆောင်ရွက်မှုတွေဟာဆိုလို့ရှိရင်ဒီတင်ကြားတင်ယူတဲ့အဖွဲ့အစည်းတစ်ရပ်ဖြစ်နေတိုးတက်လာအောင်ဆောင်ရွက်တဲ့အဆင့်တွေအားဆိုလို့ရှိရင်เนาะဒီစာသင်ခန်းဒါမှမဟုတ်အဖွဲ့အစည်းအတွင်းမှာရှိတဲ့ပူးပေါင်းဆောင်ရွက်တဲ့ပါဝင်တဲ့လူတွေအားလုံးရဲ့အခြားမှာတကယ်ကိုကောင်းမွန်တဲ့ဆက်ဆံရေးတစ်ခုဒီအပြန်အလှန်ဆက်ဆံရေးတစ်ခုရှိနေဖို့လိုပါတယ်ဒါကြောင့်မလို့ဒီလိုဆောင်ရွက်တော့မယ်ဆိုရင်တော့ဒီအဖွဲ့အစည်းကြားထဲမှာဒါမှမဟုတ်စာသင်ခန်းအတွင်းမှာရှိတဲ့ပါဝင်သူတွေအားလုံးမှာရှိတဲ့ဆက်ဆံရေးကိုတိုးမြင့်ဆောင်ရွက်ဖို့အတွက်တထူးခြားတိုးမြင့်ဆောင်ရွက်ဖို့အတွက်လိုပါတယ်အဲ့လိုဆောင်ရွက်တဲ့နေရာမှာအကြောင်းသူအကြောင်းသားတွေနဲ့လည်းပဲကောင်းမွန်တဲ့ဆက်သွယ်ရေးတစ်ခုကိုတည်ဆောက်ရမှာဖြစ်ပါတယ် So my own personal experience, and this is also what you can read from the literature, is that you can transform an organization into an intelligent learning organization in about minimum 2, but rather 3 years. So that's a long process. ဒီလိုမျိုးစာသင်ကျောင်းတွေကိုဒီတင်ကြားတင်ယူလို့တဲ့အဖွဲ့အစည်းတွေဖြစ်အောင်ပြုပြင်ပြောင်းလဲတာဟာဆိုလို့ရှိရင်ဆရာကြီးရဲ့အတွေ့အကြုံအရာကိုပြီးတဲ့အခါမှာစာပေတွေနဲ့ဒီလေ့လာမှုတွေရအောင်ဆိုလို့ရှိရင်တော့အနည်းဆုံးနှစ်ကြာမြင့်နိုင်ပါတယ်
And one of the most challenging elements of this process is to create a climate of trust and openness. A learning organization, you cannot develop an organization into a learning organization if the atmosphere, the climate in the organization is not open and flexible. ဒီနေရာမှာဒီအဓိကကြုံတွေ့ရတဲ့စိန်ခေါ်မှုတစ်ခုကဘာလဲဆိုလို့ရှိရင်เนาะဒီအဖွဲ့အစည်းအတွင်းမှာရှိတဲ့တဦးနဲ့တဦးရဲ့ယုံကြည်မှုအနေထားရဲ့ပြီးရဲ့အခါကျတော့အဖွဲ့အစည်းအတွင်းမှာရှိတဲ့တဦးနဲ့တဦးရဲ့ပွင့်လင်းမြင်သာမှုပဲဖြစ်ပါတယ်အဖွဲ့အစည်းတစ်ခုဒါမှမဟုတ်ရင်စာသင်ကျောင်းတစ်ခုကိုဒီ learning organization ဖြစ်နေဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်တဲ့နေရာမှာဒီအဖွဲ့အစည်းမှာအဖွဲ့အစည်းဝင်နေကြတဲ့မှာယုံကြည်မှုမရှိဘူးဆိုလို့ရှိရင်ပွင့်လင်းမှုမရှိဘူးဆိုလို့ရှိရင်ဒါဟာအောင်မြင်နိုင်မှာမဟုတ်ပါဘူး And let me finish mentioning that there are a number of countries in the world where developing schools into learning organization is a national education policy priority. We can find countries like or systems like that in Asia. Of course, Singapore is a great example, but also the Hong Kong system. Or in Europe, I would probably recommend to look at the Welsh system. You know, that's one part of the United Kingdom, Wales. In the Welsh education reform, changing schools into learning organization has been a key component, and they were doing it in a very, very intelligent way. ဒီစာသင်ကျောင်းတွေကိုတည်ယူဖွံ့ဖြိုးတိုးတက်လို့တဲ့ဖွဲ့စည်းတွေဖြစ်နေဆောင်ရွက်တာကိုတချို့သောနိုင်ငံတွေမှာအမျိုးသားရေးဆိုင်ရာမူဝါဒတရက်အနေနဲ့နိုင်ငံတစ်ခုလုံးဆိုင်ရာမူဝါဒတရက်အနေနဲ့ဆောင်ရွက်လိရှိကြပါတယ်အာရှမှာဆိုလို့ရှိရင်တော့စင်ကာပူနိုင်ငံတို့ဟောင်ကောင်နိုင်ငံတို့ဟာဒီလိုမျိုးဆောင်ရွက်ကြပါတယ်ဥရောပဘက်မှာဆိုလို့ရှိရင်တော့လေ့လာဖို့အတွက်အကြံပြုခြင်းတဲ့ဟာကတော့ဒီဗြိတိန်နိုင်ငံရဲ့အစိပ်ပိုင်းတစ်ခုဖြစ်တဲ့ Rush ရဲ့ဒီစာသင်ကျောင်းစနစ်ပဲဖြစ်ပါတယ်ဒီ Rush ရဲ့ပညာရေးစနစ်ပြုပြင်ပြောင်းလဲမှုမှာဆိုလို့ရှိရင်တော့ဒီစာသင်ကျောင်းတွေကိုညာနာပိုင်းဆိုင်ရာအရာတင်ယူဖွံ့ဖြိုးတိုးတက်လို့တဲ့ကျောင်းတွေအဖြစ်နဲ့ပြောင်းလဲတဲ့ဗျူဟာသူတို့ရဲ့ပညာရေးပြုပြင်ပြောင်းလဲမှုဗျူဟာတစ်ခုပဲဖြစ်ပါတယ်ဒီလိုဆောင်ရွက်တာကိုသူတို့ကအရန်ကိုထူးခြားပြီးတော့ဒီအဆင့်တန်းမြင့်တဲ့ဉာဏ်ပညာအဆင့်တန်းမြင့်တဲ့နည်းလမ်းနဲ့ဆောင်ရွက်ကြပါတယ် Well, it would be good to go into more details, but our time is over, so we have to stop here. Okay, ပါဒီဆရာမတို့ရဲ့မိကုန်းနဲ့ပတ်သက်ပြီးတော့ထပ်မံအသေးစိတ်ဆွေးနွေးမိမယ်ဆိုရင်တော့အရန်ကိုကောင်းမွန်မှာဖြစ်ပါတယ်ဒါပေမဲ့လို့လည်းကျွန်တော်တို့မှာအချိန်ကန့်သက်ရှိတဲ့အတွက်ဒီနေရာမှာပဲရပ်ထားလိုက်ခြင်းပါတယ် So I just would like to say thanks to the organizers to organize this series of workshops. Thank you for inviting me, and thank you for all who took part actively in these events. ဒီနေရာမှာဒီ workshop series လေးဖြစ်ပေါ်လာဖို့အတွက်ဝိုင်းဝန်းပြီးတော့စီစဉ်ဆောင်ရွက်ပေးကြတဲ့ organizer တွေအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ဒါအပြင်ဒီ workshop ကိုဒီတက်ကြွနဲ့အချိန်ပေးပြီးတော့ပူးပေါင်းဆောင်ရွက်ပေးကြတဲ့တက်ရောက်လာတဲ့ဆရာဆရာမတွေအားလုံးကိုလည်းပဲအထူးကိုကျေးဇူးတင်ပါတယ် Thank you so much Professor for your contribution to us yeah. Okay, so it's time to say goodbye. Have a good rest of the day, and all the best for everyone who is here. Yaku webinar ကိုစိတ်ဝင်စားပါဝင်နားထောင်ပေးတဲ့ participant တူတယောက်ချင်းစီကိုကျေးဇူးထူးတင်ရှိပါတယ်ရှင်။အခုကတော့မေးဖြေအစီအစဉ်နဲ့ကြံပြချက်ပေးခြင်းအစီအစဉ်ဖြစ်ပါတယ်။မေးဖြေအစီအစဉ်ကြံပြချက်ပေးခြင်းအစီအစဉ်နဲ့ Certificate of Attendance လက်ခံရယူခြင်းအစီအစဉ်တို့အတွက်အချိန်7မိနစ်ရရှိမှာဖြစ်ပါတယ်။ Google Form ကို Meeting Chat Box မှာပို့ပေးထားပြီးဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။
မေးဖြေကဏ္ဍတွင်မိမိတို့သိလိုသည့်များကိုမေးမြန်းပြီးသူများအကြံပြုချက်ပေးပြီးသူများ certificate လက်ခံရယူပြီးသူများယခု webinar မှာထွက်ခွာလို့ရပါပြီအားလုံးကိုကျေးဇူးတင်ပါတယ်ရှင်အမေးဖြေကဏ္ဍတွင်မိမိတို့သိလိုသည့်များကိုမေးမြန်းပြီးသူများအကြံပြုချက်ပေးပြီးသူများ certificate လက်ခံရယူပြီးသူများယခု webinar မှာထွက်ခွာလို့ရပါပြီအားလုံးကိုကျေးဇူးတင်ပါတယ်ရှင်